မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ခါချန်နယ်ကနေပြန်လည်ကြိုဆိုပါရစေဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုကတော့စာရေးဆရာသင်္ခါရဆရာရေးသားထားတဲ့လက်ရဘလူဇလန်တွဲများစွာတေကမှရွှေဘူပကံမသည်တကုံတန်လင်းစီတို့ဆိုတဲ့ဝတ္ထုတေကမှမင်းတင်တော်ရတာဆိုတဲ့ဝတ္ထုကလေးကိုအပိုင်းနဲ့နေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျချန်နယ်လေးကိုလိုက်ကန် Subscribe လုပ်ထားပြီးပါအောင်ဘီနာမှာရှိတဲ့ Notify Bell လို့လည်းနှိပ်ပေးထားပါအောင်ခင်ဗျသူတို့ကတရင်တောင်ထိပ်မှာရှိတဲ့ဆွေတော်ချင်းစီတော်ကိုဖူးမြော်ပြီးမြကန်စီစဉ်လာရအရက်ကို၎င်းရံပောင်းအောင်ရအရိမတနာပူရပကံမြို့တော်ကြီးတည်ရှိခဲ့တဲ့သာသနာနယ်မြေပြင်ပြင်ကျဲကြီးကို၎င်းအဝေးကတောင်စင်တန်းတွေကို၎င်းမြော်ကြည့်ကြတယ်ဆယ်မြောင်းစာရွယ်ထားကလို့ဆိုရလောက်အောင်ပိုင်နဲ့နယ်ပယ်တွေကိုဆယ်မြောင်းစွာလှုပ်ပြီးတော့မှဆယ်ရီတော့လေလေးနဲ့နိုင်ငံတော်သားရွာဘာပြောစီဖို့ဆွမ်းဆောင်ပြခဲ့တဲ့နယ်ထားမင်းစောရဲ့အစာဦးလက်ရာတပပိကံကြီးကတော့အောင်းစရာအတွေးအမြင်နဲ့ဘုံတကူတို့ရဲ့တက်တည်ပါစာနာရေးကဘူလုံကြီးအတွက်လယ်ရင်ကိုခင်ဖွဲ့စည်းမှုက၎င်းထောင်ပြုရပြုကင်းမြူတွေတည်ထောင်ပြီးတော့မှနိုင်ငံတော်ကာကွယ်ခဲ့တဲ့စည်ရေးအမြင်ဟာ၎င်းမွန်တရုတ်ရှမ်းရခိုင်တို့ကဝင်ပေါက်ထွက်ပေါက်အဓိကလမ်းပေါက်တို့မှာတက်မြူတွေတည်ခဲ့ခြင်းဟာ၎င်းအတူယူရမဲ့ခေရှိပြည်မဟာဗျူဟာကြီးတွေဖြစ်နေပါတော့တယ်မော်စုကြုံဘုံမှုမင်းကောင်တော်ရဲ့ထာကနွယ်ထာမင်းစောစီမံခဲ့တဲ့60နှစ်ရှိတောင်ကြားလမ်းထွက်ပေါက်ကဆုတ်ခွာသွားဖို့ကြိုးစားဆဲမှာလမ်းပျောက်တဲ့အတွက်နောက်ပြန်လှည့်မိရာကနော်တော်ကြီးမင်းရဲ့တက်တဲ့နဲ့တိုက်ပွဲဖြစ်ပြီးကြဆုံးသွားခဲ့တာဖြစ်ပါလေ။သူတို့လူစုတရင်တောင်တော်ဘောကဆင်းခဲ့ကြပြီ။မြကံမှာမြင်းနေရေချနေခဲ့။တောင်တလန်းတိုင်းမြင်းငါးစီးတက်လာကြပြီးရက်ကြည့်နေကြတယ်။အဲဒီနောက်သူတို့ရှီယာကိုဆင်းလာတယ်။ရဲမတ်တော်လူနှစ်ကြိမ်လောက်ကိုမြင်းငါးစီးနဲ့ရင်ဆိုင်တွေ့တဲ့အာခလူတွေပါ။သူတို့ခေါင်းဆောင်ကစရုံးနဲ့အဝတ်တစားတောက်တော့ပြောင်ပြောင်နဲ့ညွညွမမောင်းလူကြီးတူ။နောက်ပါလေးယောက်တို့ကလည်းဓားကိုစီလွယ်လို့အေးအေးဆေးဆေးမြင်းရေတိုက်နေကြတဲ့လက်ရဘလူတို့စီရောက်လာတဲ့အခါလူကြီးကပြုံးသည်လည်းမဟုတ်တီတီလည်းမမီတဲ့အမူအရာနဲ့အမောင်တို့ဘယ်ကလာကြတယ်လဲလို့မေးတော့လက်ရဘလူးကလည်းယူသေးလေးမြန်ဟန်လည်းမလို့မခန့်လေးစားပုံလည်းမပေါ်တဲ့ခက်အေးပုံစံနဲ့ပဲကျွန်တော်တို့ယရနာသိန်ကအမင်းနေပြီတော့ကလာခဲ့ကြပါတယ်ပကံကိုဖျားဘူးယုံတသက်ပါမင်းနေပြီတော့ဆိုတဲ့စကားကိုတမင်အထက်ပြောလိုက်တယ်သူ့အထင်ကချောင်းချောင်းနေသူတွေဟာမင်းနေတော့ရတာဆိုတဲ့သူ့ရဲ့တပည့်တော်လက်ပါစီတွေမဟုတ်ရင်တော့မှသူ့စီကိုစကားတည်းယူပို့ဆောင်ကြမယ်ကပ်ပါစားတော့နေသူတွေဖြစ်နိုင်တယ်လို့ယူဆတာကြောင့်အဲ့ဒီသူနဲ့တွေ့လို့ကြောင့်ပြောခဲ့ခြင်းဖြစ်တော့အခုလာသူကဒီလူကြီးပဲဖြစ်မယ်လို့ခံမှန်းမိတယ်မင်းတို့မြပကံကိုလာရင်ကျုပ်ထံအရင်အဖူးမြော်ဝင်တန်တော်ဦးတင်ရတယ်အမောင်တို့မင်းတို့ကအထက်ရွှေဘူကလာတော့အရင်အခြေတလေထုံးတန်းနေမသိသေးဘူးထင်မှလက်ရဘလူးကပြုံးသွားတယ်လူကြီးကသူ့ကိုဦးညွတ်စေလိုနေပြီမဲ့သူကတော့အေးအေးဆေးဆေးမြင်းကိုပြင်းစင်နေငါနောင်ကြီးကဘာသူပါလဲကျုပ်ကအရှိဝင်းမူမင်းတင်နှွဲထားပဲဘလူးတသားတွေအားလုံးပါပြုံးလိုက်ကြပါတယ်သူတို့ပြုံးကလူကြီးကိုစနိုးစနောက်ဖြစ်သွားစေရန်တူတယ်လူကြီးကစွေစွာနဲ့မောင်မင်းတို့ကဘာသူတွေလဲကျွန်တော်ကတမူးငါဆန်ပါမလဲအရက်ကငါလည်းတကောင်းသားပဲလက်ဆက်တတ်တော့မင်းကဒုနေသားပဲသူ့ကိုမခံမညားတဲ့လက်ရဘလူးကိုတတိယကင်တွင်မင်းဟန်အယောတဝင်ပြုတ်လို့ရှိတယ်တကယ်ရဲမတ်တော်အစ်စ်တွေနဲ့ဟန်ဆောင်ထားသူတွေ့နေကြပြီမယိုးသားသူသားရှုံးနေစတဲ့နောင်ကြီးကမင်းတင်နှွဲတာဆိုတော့လက်ရဘလူးဆိုတဲ့ဘုံမှုများလာလက်ရဘလူးကပြုံးပြုံးလေးနဲ့ပင့်ပေးလိုက်ပြန်တယ်မန္တာပပေါင်းကျုပ်လက်ရဘလူးပဲအင်းဝအရှိဝင်းတော်မှုပေါ့ဒါကြောင့်ယရနာသိန်ကမှမကြုံဆုံမှုတာဖြစ်မယ်ထိုသူကဘလူးဖြစ်ရမယ်မသိဖြစ်နေပြီးစကားလှိလွဲသွားတယ်အေးလေမင်းတို့ကအဝေးကြီးလာခဲ့ရတယ်ဆိုတော့ရှိစီတော့ကျုပ်အပြစ်မယူတော့ဘူးကျုပ်နဲ့တဲ့မင်းမူတန်းနေဝင်လာတယ်ဆိုလို့ဘာကိစ္စများလဲလိုက်ဆုံဆန်းမင်းမြတ်မှုလာတာဖះမားကောအစုံစိဖူးပြီးမလားမစုံသေးပါဘူးဒီနေ့တညအိပ်ပြီးမနက်မှဆက်ဖူးမယ်ကြမ်းပါတယ်ကျုပ်စီလိုက်တယ်မလားလူနှစ်ကြိမ်လောက်တော့ကောင်းကောင်းအဲ့ခံနိုင်ပါရဲ့နေပါစေကျေးဇူးတင်ပါတယ်ခီးလေးလေးရင်းနီးရဘုန်းကြီးကျောင်းတစ်ချောင်းပါပဲတဲလိုက်ပါမယ်ကျုပ်တို့အတွက်ဒုက္ခမရှာပါနဲ့နောက်ဆုံးစကားကိုပြောစင်မှသူ့ကိုစူးစိုက်ကြည့်နေလို့လူကြီးရဲ့စိတ်မှတမျိုးဖြစ်သွားတယ်သူကလက်ရဘလူးကိုသိမ့်မကြည့်ရိုင်းပြသူမလေးစားတတ်သူခါရဝတရားမရှိသူဆက်စိုင်ညံပြင်းသူလို့ထင်နေတယ်လက်ရဘလူးကစိတ်ကိုချုပ်တီးသီးခံပြီးတော့မှသူ့သွင်ဟန်ဆောင်နေသူကိုကောင်းကောင်းမွန်မွန်ပြန်ပြောနေချောင်းကိုတော့သူမသိဘလူးတသားတွေကတော့အသေးသေးရရှိလာပြီမသူရင်ဆိုရင်စိန်ခေါ်ပြီးတော့မှတိုက်လိုက်ခြင်းတယ်မိမိကိုမရှင်နေတော့မှအရှိဝင်းမှုဆိုတလောက်ပဲလားမင်းတင်တော့ထားမှဟုတ်ရဲ့လားစသဖြင့်အချက်ရအောင်ပြောဆိုပြစ်ခြင်းနေတယ်သွေးတော်ငါအောင်မော်တို့အကြက်ငကန်တို့ကတော့ဓာရကန်မှလက်တွေအသင်ရှိနေကြပြီလက်ရဘလူးကဖမ်းကြခွာဆိုတာနဲ့ဒီငားရကိုတရကျန်းစီးနေပြဖို့အသင်ဖြစ်နေကြတယ်သူတို့ပုံစံကြောင့်ဒီလူကြီးကလည်းယွန်းတွန့်ဖြစ်နေမှန်းသိထားပါတယ်ကြောက်လို့တော့မဟုတ်ဘူးရွှေဘူသားရဲမက်တွေနဲ့ခိုင်ရန်ဖြစ်ပွားခြင်းမရှိလို့ဖြစ်ပါတယ်ရွှေဘူသားတွေကမွန်တို့ကိုထွန်းလန့်အောင်နိုင်ပြီးတဲ့နောက်ဘုံလက်ယုံတောက်ထွန်းလျက်ရှိပြီးအခုကရံများနေပြီမိမိမှာအင်အားရှိပြီမဲ့ရံမိမဆဲနိုင်ဖြစ်ရင်အကျိုးမရှိဒါကြောင့်လူကျန်းလူရန်တိုက်ခိုက်ရေးသမားတွေနဲ့တူတဲ့ဒီလူတစုကိုအတင်းကျပ်ဖိနှိပ်ဖို့မဖြစ်ဘူးလို့သူယူဆတယ်ဒါပေမဲ့ရခင်ကသူ့ကိုလှန်ဝန်းသူမရှိခဲ့တဲ့လောက်အခုမှဓမြနဲ့တူတဲ့ရဲမတ်တွေကြောင့်တိတ်ခါကြားရမလို့လည်းဖြစ်နေပြန်တယ်
အခုကြီးလိုရင်လည်းပြောဖို့ပကံတဲ့တဝိုက်ကကျုပ်လူတွေကြီးပဲဘသူကိုလည်းညှို့ထူခိုင်းခိုင်းရတယ်ကျုပ်မိသားပြောလိုက်အားလုံးပြပြဝတ်နေပြီသားမိုင်းတို့အလိုရှိရင်ကျုပ်ကိုတားလိုက်ပေါ့လက်ရဘလူကမိုက်ခနဲ့ဖြစ်သွားတယ်မျက်စိချင်းမြင်ကွင်းတွေကိုလည်းဘာကူမှမမြင်တော့သူ့အသည့်မှာကြောက်စရာလူသားကြီးတူကလက်ကမ်းမိတစုံတစ်ခုပြောလာတာကိုတွေ့မြင်နေရတယ်လို့ရှိတယ်အသံမချရပေမဲ့ငါကိုတားလိုက်လို့ဆိုလိုမှန်သိနေတယ်သူကမျက်လုံးကိုပြူထားရကဘာကူမှမမြင်တော့ပဲနဲ့မလုံမရှားနိုင်ခိတငြိမ်သက်နေစဉ်လူကြီးကတစ်ချက်ကြည့်လို့မြင်းကိုချေဆက်ပြီးလှည့်ထွက်သွားတယ်သူမသိလိုက်အရေးကြောင်ရင်ငါ့ကိုတားလိုက်ဆိုတဲ့စကားသံသီးသာခေါင်းထဲမြည်ဟိနေတယ်လိုက်ရဘလူရဲ့အမူအရာကြောင့်တသားတွေကနားမလည်ဟန်ဝိုင်းကြည့်နေကြတယ်သူတို့တမူဘာတွေးနေတယ်မသိတော့အားလုံးကမလုံမရှက်တကုတ်ကုတ်ကိုအပြင်းထန်ကြံစည်နေပြီဆိုတဲ့မျက်နှာပေးတွေနဲ့မျောလင်းဆောင်စားနေကြတယ်သို့တော်လည်းလိုက်ရဘလူကတကုတ်ကုတ်လှုပ်လိုက်မဲ့အစာရိုင်သွားပြီးတော့မှပျော့ပျော့ကုတ်ကွေးနဲ့တိမ်ပြန်ကိုမိလိုက်လို့တမူဘာဖြစ်လို့လို့မူးသွားပြန်မလားနေပြင်းလို့ထင်တယ်အားနေနေရတူတယ်ကွာငကန်စမ်းကြည့်စမ်းငကန်ကလက်ရဘလူးလက်ကိုဆုပ်ခံကြည့်တော့အေးဆက်နေတယ်။ဟိုဒီလောက်ပူတဲ့နေအောင်ကြည့်အောင်ပါတမှုလက်တွေအေးနေပါလားဟဲ့ကောင်လေးလက်ရဘလူးကတော့သူ့ကိုချောင်ကြည့်နေပြီဘာလဲငကန်အခုမှသတိဝင်လာပြီးတော့မှသူ့ကိုယ်သူလည်းမသိလိုက်ငကန်ခက်ဘဝကင်ထားတဲ့သူ့လက်တွေကိုငုံကြည့်တယ်လက်ချောင်းလေးတွေကတစစက်တုံးလို့နှလုံးကလည်းအလွန်အခုံမြန်နေကြောင်းသတိပြုမိလိုက်တယ်ငကန်ကအထွက်မှာလက်ရဘလူးဟန်ပန်တိတိတသာပြောင်းလဲသွားတယ်စကားလည်းမပြောတော့မေးလည်းမကြားချင်းမြင်းမော်ကတော့မှကြားတော့မလို့ဖြစ်နေပြီငကန်ကအားလုံးရက်ကြဖို့အချက်ပြလိုက်ရတယ်။တမှုတကူလိုချစ်ချစ်တော့ပူလာပြီ။အပူကြီးတဲ့လက္ခဏာရှိတယ်။ငါတို့နားကြမှဖြစ်မယ်။ရေလဲလူတယ်။ဒါဆိုကျတို့ရေတောင်းခဲ့တဲ့ဘုံကြီးချောင်းကိုပဲပြန်သွားရအောင်။အဲ့ဒီမှာရေပေါ်တယ်။သူတို့ဟာတူရင်တောင်အရှိဘက်စီကတစ်ချောင်းအူအူကိုရောက်ရှိသွားကြတယ်။လက်ရဘလူးကချောင်းပေါ်မှာမနေလို့တဲ့အတွက်ချောင်းအောင်တိုင်လုံးတွေကြားကခွေပြကြီးပေါ်မှာထိုင်ပြီးတော့မှစတဲ့ချလိုက်ပါတယ်။အားလုံးအနားရသွားပြီမယ်တကယ်တည်းမနားနိုင်ကြဘူး။ရုတ်တရက်အပူကြီးလို့ဇိုးရင်ပွဲအသားရေတောင်မှနီမြန်လာတဲ့လက်ရဘလူးအတွက်စီရှာရေခက်နဲ့ဖြာများသွားကြတယ်အနာမလူတွေအုံနေကြတော့လေရစီဖို့ငကန်ကမောင်းထုတ်ရသေးတယ်ရေကိုတော့တော့ကြောင့်ခင်ကြီးညွန်ပြတဲ့တောင်တက်လမ်းအတိုင်းအတန်းကြသွားမှရောက်တဲ့ကြောက်ရေကန်ကြီးကိုငါတို့တွေတို့တပေတပန်သွားခတ်ကြတယ်လက်ရမလူပြောတဲ့ဆက်ချပုံအစီရင်တဲ့ရေကန်ကိုတကယ်ပဲတွေ့ခဲ့ကြပြီးတော့မှဒီရေကအနယ်ကင်းစေလိမ့်မယ်လို့ဆရာတော်ပြောတာကိုယုံကြည်မိကြတယ်အဲ့ဒီရေနဲ့ကိုလက်တုပ်တင်ပေးတဲ့အခါမှာလက်ရမလူအနေငယ်လမ်းလာပြီးအပူလဲကျသွားလို့အိပ်ပျော်သွားတယ်အိပ်ပျော်တင်တဲ့ချက်ချင်းစိတ်ဝိညာဉ်ကလောကနန္ဒစိတ်ကိုရောက်ရှိသွားတယ်သူရောက်ချိန်မှာစိတ်ကမ်းမှာပွဲလန်းသဖြင့်ကြီးစွာရှိနေပုံရတယ်။အလွန်ကြီးတဲ့ကတူလေးကြီးတွေ၊ရွက်လေးကြီးတွေစိုက်ခဲ့ထားကြပြီးလူများစွာတို့ကကမ်းနဲ့အပြည့်တယုံယုံနဲ့လှုပ်လှုပ်ရွရွအောင်ခက်ခဲရှိနေကြတယ်။သူတို့ရဲ့ဝတ်စားစင်ရင်ပုံကလည်းတမူထူးကြနေတယ်။အမျိုးသမီးတွေကအိန္ဒိယနယ်ပါးတွေလူခါချိုထမင်းတွေဆွထားတူပါတယ်။အင်ဂျီတွေကကိုကျက်လက်ကျက်ပြစ်ပြီးတော့မှခေါင်းပေါ်ကသမီးတွေကလည်းရှီလျားစွာနဲ့အမျိုးမျိုးပြုပြင်ထားတာတွေ့ရတယ်။အားလုံးကပဝါးတွေခြုံထားကြပြီးလက်ဝတ်ရတနာတွေကလည်းဥထိမ်မသည့်ခြေချင်းအထိအမျိုးမျိုးဝတ်ဆင်ထားလို့ထူးကြနေပါတယ်။လက်ကောက်တွေတာမကလက်မောင်းစည်းတဲ့လက်ကျက်တွေပါအမျိုးသမီးတိုင်းလိုလိုပတ်ထားကြပါသေးတယ်။ယောက်ျားကြီးများစွာကလည်းအဲ့ဒီအတိုင်းလက်ရိုးအင်ကြီးတိုက်ပုံတရမျိုးတူတယောက်မှမရှိ။ရထဲပြင်လို့ခေါ်တဲ့အဝတ်စင်ရင်သားသူတွေနဲ့ကိုယ်မပါကရောင်းချိုက်တောင်ရှိသေးတာများပြီးတချို့ကတော့ဘောင်းမီတူပွားပွားဝတ်ကြတယ်။ဆွေကျူပေးရဲ့လက်စည်းလက်ကျက်ပါသူကလည်းမရှာလူမျိုးပေါင်းလည်းစုံလင်လာပါတယ်။ဒီအရောက်သွေးစုံလို့ကြီးခန်းပေါ်မှာတစုံတယောက်ကိုစောင့်မျှော်နေကြတာကိုသူကရှိတိတိကကြည့်နေတာဖြစ်တယ်။သူနဲ့လူတွေကြားမှာသင်္ကန်းသားရွက်လီမဲမဲကြီးတစဉ်ရှိနေပြီးရေထဲကကြောက်ကြိုးချထားပါတယ်။ကမ်းပေါ်ကရွှေထီးတွေရွှေဘောတွေလက်နက်ကင်များစွာအစီပါနောက်လိုက်များစွာနဲ့အကြီးကြီးတွေဆင်းလာကြပြီးသူတို့ရဲ့ထိတ်ဆုံးကနှကမ်းမွေးကကခန့်ကြားတဲ့လူကြီးတယောက်ကတော့ရေထဲအထိသက်ဆင်းလာပါတယ်။အဲ့ဒီသူကမခိုက်ဦးဆောင်ကိုစောင်းထားလို့တပတ်ပြူတစလည်းပကုန်းထံမှာတင်ထားသေးတယ်။လေကြီးပေါ်ကလူတွေကအထွတ်မြတ်ပစ္စည်းတစ်ခုကိုအုတ်ဓုထဲမှာထည့်လို့ဂရီပါစားနဲ့ဖုံးပြီးလေငယ်တစ်စင်းပေါ်ကိုချလိုက်တယ်။လေပေါ်ကလူတွေကဂရီရစက်ယူဆောင်ကြပြီးရေထဲဆင်းလာတဲ့လူကြီးစီကိုခက်မြမြန်လှော်ခတ်သွားတယ်။လူကြီးရဲ့လက်ပင်တိရင်မြုပ်နေချိန်မှာလေးရောက်သွားပြီးတော့မှလူကြီးကလက်လန်းလိုက်တယ်။လေပေါ်ကလူတွေကအထူးတလဲညင်သာမှုမျိုးနဲ့လူကြီးရဲ့လက်ထက်ကိုဂရီပါစားအုပ်ထားတဲ့ပစ္စည်းကိုပေးလိုက်တော့ဂမ်းပေါ်ကအော်ဟစ်ကျွေးကျော်တန်တီတစ်ခဲနဲ့ထွက်ပေါ်လာတော့တယ်။လူကြီးကအမျက်တနိုးတံမိုးထားပြုပြီးသူ့ရဲ့ဦးခေါင်းထက်ကမကိုက်ကိုချုပ်ပယ်လိုက်လို့စတုံးမမအဲ့ဒီပစ္စည်းကိုပင့်ဆောင်တင်ထားလိုက်တော့ဂမ်းပေါ်မှာရှိတဲ့လူတွေအားလုံးကရက်နေရာကဒူးဒူးသွားကြပြီးရှစ်ခိုးဦးချလိုက်တယ်။သူလည်းကြည့်နေရင်ကလက်အုပ်ချီထားလိုက်မိတယ်ထင်တယ်။ရွက်ကိုအုပ်ထားတဲ့လူကြီးကသူ့ကိုကြောက်ခိုင်းပြီးမြေကမ်းဘက်ကိုတပြည့်ပြည့်သွားနေပြီ။အဲ့ဒီအခါမှာသူရက်နေတာကမြင့်လေမှာဖြစ်ကြောင်းသတိထားမိတယ်။မဟုတ်သေးဘူး။သူရက်နေတာမဟုတ်။မြင့်လေကျော်ရှိရေအလင်းပေါ်မှာရက်နေတဲ့မြင်းပြူတစ်ကောင်ပေါ်မှာရှိနေခြင်းပါ။ဒီအချင်းရာကိုအံ့ဩခြင်းမဖြစ်မိဘဲနဲ့လယ်မြုပ်ဒီအထိဆင်းကြိုတဲ့လူကြီးကသာငြိမ်းမောနေခဲ့မိတယ်။ကိုရောင်ကိုယ်ကတောက်ပလွန်ပြီးဘုံသမားကြီးမားလာတဲ့ဒီလူကြီးကအရိမတနာပူရာပြည့်ရှင်သီရိအနိရောဓဒေဝမင်းတရားကြီးပါ။ဘေးမင်းမြတ်ကိုလိုတိုင်းရေထဲဆင်းကြိုရသည်ကအဘယ်သူသောပစ္စည်းလဲ။သူကဘေးဘက်မှာရှိတဲ့မြင်းပြူတစ်ကောင်ထက်ကိုလှည့်ကြည့်မိတယ်။ညနေကမြင်လိုက်ရတဲ့လူသားကြီးကဂန်းစီကိုလှမ်းကြည့်နေရက
तू बैठे लड़ाकू मिया ना तू लहनु द्वारे कज़िंग लिया इमा मिया भे कन्या सी मिया जाओ तू बीमा घर के ठाणी जा मिया रे अचार पे माले टाटा ना ऊ घाई मिनी जा रे घर का ले पे मालू ठे मारे मिया जी सेने भी ताजा तू का लब्या भी अबागा खुआ खाईने अरे का माँ घर का तू गुस्सा भी ऐया वो द्वारे तो जेन और कूने घर याव ला भी मिया जी के दाम मई लाइजे न बुबो का इस अटे अटी जाओ योटी असिंग ने पी द्वा भी अलोन छा ला रे खगा डों छा यहाँ का इस अलारे चौदा मे न भी ये अठी टेगु छी बुआ खा सा मिले अरे रो मा अदा नकू जा वाले अरे म्यूरो जी मा ठगा सन ये सी सी मे नागा तर भी तर बा तर मुरगा टॉम ना मा वे मना कली मताओं डागा अनागु ताजी मची दा मेघला डे डगा रुने म्या मे ना रुआ तारे ना मी खे म्या म्यू डारो सी या मा अदा जिंग तू मो जी लाइटे ना ब्लू जी म्या छाइन ढारे ना मे नी बा तू का सला मई सो नी रे ना मी के डगा गु ना रु म्या बे गा सा ना गु सा मु अठारे तीवा यगा डाइगा नी ना डे ले म्या मे ना मी के डगा गा वी तीरी ट्री भूवना ठी जुरा ठमा याजा मिनी कामू रघु साउे जा मे मे म्या रु ठिया जे मा ऐसा निमूरी घा ठसे कै खे ला भी सुधू शिशा पुबिये मुगु खजा ला रे मदाना ढगा ने मेघला ढसे ढगा रु मा हुई लगा हुई बगा नमे लुए जी जुनी साउ नि जा रु मिया तु अगा मिया दलु बगा म्यू जी गो अबोजी गा मे निया हि मोरा यगा जया ला जा रे ना अशे मे म्या सो अशी नि निया मा सिंह खे या बीरो मा ठी साउ लसा साउ नगु ये मऊ उठे मा निया यू लाइ तुरु या लाजे मा अनी वो जिंगा बड़ा लोगा दारी मकान तो अखुंगी डे दबोरी मैं भी शांपी तो आजा रागुले मिये नहीं आ रहे तो आ इमे थे मा अलों अस्वान ची निमान दी भी मैं मऊ ने योले रखु अटुए वहीं आप बुगे पंखों निलाई दे तुरु जिंगे जिंगे ठी योगली का लेने ली मैं लुली का रो मिया मा महो मुला का मैं माउ निरे अजो डिले पकड़ी अटैन फिर तो आजा रागु टू निया मारे अतः ये जिंगे ने भी फिर कुदरो जिंगे बेन जी लाया जी जी मारो तू गाँव में मा जानी लाई दे तरह छाउ से वो बेन जी का अलों से सती जा दला अटुए मे सुशा ला दुले फिर तीसा लसा से रिजी गु बैसों डांसोंगा न्यों में बीबी नाइने अटवे अच्छे जाजी शी नी जाते नाला इनाव दालू म्यू बाजो खासा लाई बा लाजा लगा ले तरी तरह नी पी बीरो मा तू रुआ नी जी अपने नी बारो रे ठगे रो तू लोग मा बामा मशी सही रो तीसा या मा नाव से मशी सी बु सांचे नी या चेना पी दे था जाओ ठगा दिया मा लेखने लेखने तू ठो द्वारा दे म्यूरो वो नी गो तू शाव जी दे तू मशी का लुगा बी दूरी अबाई का ठीक है ठेन यारी याशी जाए असू खे बारे मी भी मा तुगे रे लू रुआ जी का संजे मैं मोबा का याव ला भी सूरा पी बारे ठीलू जी का अखु दुगो दू मेरे ने ढालू सूर्य तू ने भलू ससा नीरे मदी तुरो सगारो तू नी रंगारो अम शखें बोआ का लुरा जी वेब से ली दलो तुम ही मारे सही रो बीसी जे मारो कांगे मा नदी ने पी नीरे तू ले दावों बीलो पियांगे रे अरे का इमा का नू ला जा मी सी मी डाले जेंगे बी फिर चावन जिन को लोगों अमा लू का ओ मू उठा मारे टाइलो मुमे जी को मिये आ रे खई मैं ला रे टा आलो ऐ मोजा नहीं दलो धुबारी मे मैं निगे दले भई ओ जी ने ऊ नदी बलूरी असाउ जदी प्या सिंह आज टकूमा ममी मे नारे उले मजमी अरे खे नारे मा अदा ओ जी ने ठीक आउने का मे वो मारे ला चतई ढा सोए पी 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 जी चाला यारे अखा तू लटे ढा सोए ठा भी फिर द्वारे टाइलों ने जागा ठा भी को भी ये सिलाई ठो इम यारे न्या ले न्या न्या शो ठुई नी रे सी ठुई लहन सन द्वारे तू का ढा गु मचा मी बेने चाउसी मा खाटो खा बिया सिंह ने शाउ नी गेरे टाउना लहन आई लुदों उ ढलो गो जी ने टला जा रा गुरो तू मती तुरोग लाया औ लैसा नीरे लया ब्लू अजे गुम ये नो टन नि जा रे अरे ना वो भी छेंगा ला जा रो लया ब्लू का जय येगा म्योजी नीरे अमाउने मा बामा मम्मी या भी मैं तू का सुसा ची नी भी लुदों का मलो वो मकम वो तेमें ये दी कोई भी रो मा ब्या सो द्वा जा रे ठो तुरे टन जा रे थी टाउन साउ वे वो नी जा या अनाव का नाव ठे लू हा या लो ठे या ला जा जी लहन ब्या भी रो मा लू दिया साउ नी जाओ न्यों ब्या जा रे नाव लू रे ले अगे का भी रे नाव लगो खो लू ला लान टाइम अदा दन मचा सी या ब्या द्वा जा बा रे नगा ले ते नू ला रे लाइ ममा मा ठीठी या निगे रे लया ब्लू गो जी भी ए या ठो ला रे टमु भालो नि डाले नीता है ला लगो ला सन ने पियन ठन तो पूजी ए जे मसी रो अबू जी या का तता लन ला भी फिते लया ब्लू का ए जन ने अब्यों ने दलो काई लुरे टला तला लु बा लु फी भी चाओ आ ब्यान वेन तो रे ए डो म ए ठा ठा भी ठाई नि बा रे मने यो रो दी ए चांग गो गगन गा जी तो खन यिन ब्यान ब्यो ब्या रो गतुरे गा ढोसा ठत तो आ भी टमु ती खन नाई भी मे चौ ती म खन नाई नो बु टमु ए यांग सांग भी असे गो ब्यान लौ जान जी ने तपाओ ता गो तौं ब्या मा जी ने डो मे याओ ये नु चौगो मे बगन गा अति तियाव सी गो ठत तो रे लु टमु गो ब्यो भी न्याने ली मा ब्यान सोंग जा मे मऊ दा ग्वा मे गा ब्लू लौ मा रो तू नी ये ले मति तू लु रे हो मऊ ले मति बे ने यान तान तो म लु ला चौनी चौ हने लौ मे ब्या नमे जी ये शा लवे मा रे शा मे या ले या रे नी सी रे टमु गो दा ग्यू साई ले जा नगन नु टा बी मे मया बु नतुरे गा तू असन सा गो योंग लु सई म बु जा वो दा मा बी मिन स्वे सिन तो बा रे चाओ मो याओ ने ये ले या ब्लू ले मति लाई तक मा घर ये अति जन सी रे सुरे सका जाओ लिया ब्लू सी रे म्यू पे दुआ रे
Tumai sesi resmi, ngaruh tekulu yang kau doa mabo. Aje ngalai mabiobu, bahaja ngalai kau doa balik. Ngakano ni ni jahre, lay ablu kanada senzabi. Ili, tu jahne tu si mabe. Ngaruh le doa ya mabnya dili. Minu siaro ko wupi nusa jahju. Tetapi jauh muka senjaji mabe lay ablu ka tempian mau jahne nibi. Cuma dah gulir aja ngaruh jahre. Taja dulu alung le, lenda diku cuma lue dulu le. Khasi cuma tu tu tu, lenda ni niya mabe tu tenye. Atau ni taja ambien senjaji jahre. Kau doa jahju. Tansi matuane, tersuruh asuh leh doa me. Papi lu lelu mimi menghaturi mabana jah, tesis wa thoke jahre. Tamoga si mimi tambah gudua jah lu, piya buaya mimi mati, mimi piya lu mati bimai wemii pule, susan lila jahre. Naya si baji, showjua aku piya lu gudui ro, nyami demya dongda jah dire. Ta bahasa piya mle, nyaya di baro bodoh wemo gulu, tolai lejin, me ownau doa ma thoji jenabi. Ta zai mo gula, peho mle. Udi nasa male, sunji teruda pengua sama thare bubara me. Udi nala piya jin lede doa mela. Adang cang sen mene walong mota biakarali. Era oga di nama la. Mendoori mongan yaupa. Laya bluga ro yolong yojuari gu kanji bota jide. Jang biya mime ni de bajiriye mula pongsan gu manji dalu. Nyon sari gu le juza pajide. Kando bangka ya laya. Lupong yeswe poni gu chibito ma. Pagan ke la enwa ke la mansa nipong yaare. Lidao na ye miena na pa ma blu yo tuen tara jizan. Ta bu bien sen na ma shiro mula laya be pshepe. Tro ke ga sante di tuen ya binya shini niya anna ma shibu me. Tama yuja shibida hani gu laidu da de amyente de gu poto lepsan bia cha bong ya le. Piyani kanuri ma balu cha ban bong di te duen tulu da le demu ye. Shilu di ga bong zang gu taya tulu da te namai bong tingi da amma taane thake ga miya le. Lebin jinti sacha cha bu cha ngon sata bien gu za biu da le miya ji shi de. Cha bu zra ga di ga piya shen buen no mu da gu za biu da. Ta tana ro buen lane tingi da po. Palu ta sa na ro. Kaba adir gu bie la yin eri kaba ma buen me piya yi da gu lai bi. Cakap ni dia buat ni deh. Pihak itu buat macam ni cara buat. Di belakang kepala macam ni ngah buat ni. Air tema pihak itu aduh, tengah biak ya asam balar ni. Tahu biar mereka suyu tapi pihak itu buat jenjang macam ni macam kacau ni. Air itu aduh datang ada buat lain ni kepala biar jauh. Cakap orang ni buat jual ada cek. Biro, pihak ini bawa mula cilen awam. Cakap ni lekang biar dia sura cakap ni mana. Pihak ini air tema biar dia cakap tu ni. Pihak ini aku bawa biar dia nyanyi ni lebih biar ni. Nampak nak aku marah zaman. Himo naga kumudra jago yugano, yogazo sen chinti, nala odbaro ne meisui pwe bi yunangelu. Mimje dega jesu diane, ane ye genzi nye te imebji, chabamu bilu ke chale. Hori ekwa dega kano di gale, chabu liri bimala. Hoba, kano sura chane patatimya, chabu chango, chayu chakui, chayue, chabuen chadegu, kwele kwe kobi tasase narame. Chaya widita lakana gu amonte na bo. Pen lakana gu jura rumya. Shonyo nega tutwe laya bi, shimiendamya tutwe ponlana ne tati. Tansin ee miya re tpo, asomu shi bwa miya nene aswaan, la ba jengko, piyan ka ji maa nene tpa waari gu nyun su ra. Ta chan bagan pa yaari ga anu binyan leya re maa, cha ban cha ngoni tine shesha ba ni ra gu. Ta mu dhri thami la, ta chu pa yaari ya po maa ka long long ne paan wu bong zani li. Kala ta uu biyo ra tine, era gao ba dwa le ba ri be le. Era Allah zine anu binyan tpo be, ami wone du lu. Thong ka do ba jit tpo gu yuri su cha re. Ta chu gammu shi ni ga ro, Tu ye ugang bi tinggi dah biubi, kau tak mampir azri juga tarik terbalu, cawasah yitu kejaran. Ho aku pergi lagi kau, balu mienya bangka tarik bongsan lalu daru. Bagang ke ma cawasah ada babu layarui, teroli thongkan ini. Era garo ho biuki ugrika asen zai lu kejaran. Pada ini saya nama mabu, teru yero madan dengannya sarigu mien mibo bi thake rame. Tercuka le bongsan kau ne ayu di lu jalan bo, na bayi pergi lagi, mimi pergi kau sa dong lu na biubi yuke jalu, bongsan kau ne mien jida sih. Shaujari ta ma kurai lo bi buzo nangere okwe piyaru shi la la. Taruga ni bubu ma ajay kule toa lai ne lepa ni zeji. Ngaturin diya garo la lan piyan bi, meinte noe ta sudu gu lai lan mimiyan bi me, padu zi ka ma ari niya gu song san miya piyan ni baare. Tu shi li me sure niya re gu jau kere, tu te gu li shi re sure, kao men lu jiri e ingi ari ma le shi mani. Naso ma tu a jan zi taing, pagan miu za men sayin ogu udi da baro re. Pagan za ga ni biro yerna te ngama jau ni ma tu di de. Pakai saya ini orang cecah ni ni dah tuya melu tempat taro, macam mana benda situ je amat u sahaja ni lagu tuya le. Abi amir situ juga tu gua lain ke sana miro duga, cakap sih buka tu dah jemat dia apa. Pakai yang kaya pakai dah lusa ngang saudari ni layi senyum laba le, pergi ke tengah ni. Pakai melaya ini orang abi amir situ juga tu luri berlejar biro ma. Mami yaudi ya pol abi senyum ni dika cengam ho, ngah luri le adem masih, si dole aje ni tiga najis ini amu miu ngah le kama ho. Pakai nari tuh ini bulu dah jauh barai. Segala orang tuh biar dia muiaga datuan tu dia.
အပြာမျက်နှာတင်းမာသွားပြီးတော့မှဒေရိုင်းဆိုင်မှာလာနေပြီးတော့ဘာတော့နားမလဲဘူးဆွဲထုတ်လိုက်ရအလွန်ဖြစ်တော့မယ်မင်းသွားတော့ဘိုးမင်းကတရဲလူသားမရှိရင်လည်းအရက်သားလူစွာတွေနဲ့လည်းရုံးဆန်းလို့လေပြောနေတာနားမလဲဘူးလားကဲစေသူကြီးကရှေ့တိုးပြီးငါသူရင်ကိုဆောင်းတုံးမှုပြင်းနေငါသူရင်ကရှောင်းပေးလိုက်ရင်ကမင်းမူတန်းချင်းအချင်းမများလို့ဘူးစေသူကြီးကိုလည်းအားနာတယ်သွားပါတော့မယ်ဒီလိုဆိုပြီးလှည့်ထွက်အောင်ပြုတ်တယ်အော်ဦးရီတော်ပကန်စားပြန်ကြွချီလိုက်တာပြောပြပါရှေ့ဝင်းတော်မူရဲ့လည်းရုံးတူဦးလာသွားကြောင်းမဖူးမမြင်လိုက်ရတဲ့အပြင်ပကံတတိကိုလည်းလက်တွေ့မမြင်မတွေ့ခဲ့ရလို့ဝမ်းနေပါကြောင်ရှောက်တင်ပြီးပါဦးကြီးတော့ပြန်လာရင်တော့ကျုပ်လိုပြေကောင်းပါရဲ့မင်းကငါတို့တခင်နဲ့တီချွန်းလို့လားတိတာဗောညီလာခံလိုက်ရင်မကြခဏစုံနေကြရတာပဲဒီမှာပါရင်ငါတို့သွေးနေလို့မဟုတ်မင်းမှုတန်းတွေနဲ့အရှုပ်တွေမရှိလို့လို့သာလက်မခံရတာဖြစ်တယ်တို့မှမင်းကိုရှင်းတဲ့လူများစွာရှိတယ်ဒါဖြင့်စစ်သူကြီးနဲ့ပဲအခုတချီတမောင်းလောက်ရှင်းကြည့်ရအောင်လားမင်းကမသိဆိုးဝါးသူပဲမောင်းရင်ကျုပ်ဘက်ကရှုံးလို့တော့ဘာပြဿနာမှမဖြစ်စေရဘူးအာမခံတယ်မင်းကဘာပြန်ကျင်တယ်လဲပကံသားတွေမြင်းစည်းလှန်တူကောင်းကြတယ်ကြားလို့ဖြစ်နိုင်မြင်းတစ်ချိန်လှန်ချင်းတစ်ချိန်ရှင်ပြိုင်ပဲရစီကောင်းပြီမင်းမြင်းပေါ်တက်တော့စစ်သူကြီးကအနာကိုလက်ရက်ပြပြီးမြင်းယူခဲ့ဖို့ပြောလိုက်တယ်ရွှေကရွှေကျိုးနဲ့မြင်းကျော်တစ်ကောင်ရောက်လာပြီးငါတို့ရင်ကမြင်းကိုတည်ငြိမ်စွာရက်နေစီလို့လီတဲ့နောက်ကျော်တစ်ဘက်ပြစ်ပြလိုက်တယ်စစ်သူကြီးကြောင်ကြည့်နေပြီးမှဂျွန်းတော်မပြစ်တတ်ဘူးတခြားမြင်းပြမယ်မြင်းကျင်နေဝင်ကိုနေပြီးတော့မှအားပြတတ်ဖို့ပြင်နေစင်ပါပဲငါတို့ရင်ကမြင်းပေါ်ကအမောက်ဆင်းလို့ချက်ချင်းနောက်ပြန်ပြတက်လိုက်ပြန်တယ်အပြာကမြင်းမတက်ဆဲဆဲဆက်မတက်တော့ဘဲနဲ့ဆင်းလိုက်တယ်။မင်းကတကယ်မြင်းတိကျော်ပဲ။မြင်းရင်မှငါမရှင်နေတာသိရပြီ။လှန်ကစားကြမယ်။ငါတရင်ကပြုံးပြီးတော့မှဆွေကနေခုံဆင်းလို့စစ်သူကြီးစီတလန်းချင်းရှောက်လာတယ်။အပြာကလည်းလှန်ကိုခါလေးကကင်ပြီးဝှေ့ရနေစဉ်ဟိတ်ကနေသူ့ဘက်လေလာတဲ့လှန်ရုပ်ကိုရှေ့ရှေ့တကွက်နဲ့ကိုကိုဆန့်ထုတ်ဖမ်းထားလိုက်တဲ့အတွက်လှန်တစ်ချောင်းတည်းကိုလူနည်းအောင်လူနေကြတဲ့ပုံစံဖြစ်နေတယ်။အမှန်တော့လက်ရဘလူးနီကိုတူပါလိုက်ချင်တာ။ထင်မှတ်မထားတဲ့အတွက်အပြာကလှန်ပြီးလှန်ကိုစောင့်ဆဲယူတယ်။ငါတရင်ကလိုက်တဲ့ပါသွားပြီးနောက်ကြီးကရှေ့ရှေ့ကိုချမ်းမိတယ်မှာပေါ်ပါစွာခုံလို့သုံးချက်လောက်ဆင်ခံလိုက်တယ်။လှန်ရုပ်ကိုလည်းမလွတ်တာကြောင့်ခက်ဝဲဝဲမရှောင်တင်းနေတဲ့အာပြာခံချက်မပြင်းထန်မိမဲ့နှစ်ချက်လောက်ထိသွားတယ်။အင်းတော်မူထန်းတွေကလည်းထုတ်တာလည်းနဲ့များစွာနဲ့ပြေးလာဝမ်းလဲကြသလိုအာပြာကလည်းမင်းအလုံးရိုင်းပါလားသေပြီတော့ဆိုပြီးတော့မှရှက်ရှက်နဲ့တရဆက်ပြန်လေတိုက်ခိုက်တော့တယ်။အဲဒီခါမှငါသူရင်ကရှောင်ရင်ကရင်လှည့်ပတ်ကစားတယ်။စစ်သူကြီးတက်လုံးကြပြီးမောလာတဲ့အထိတုံ့ပြန်မတိုက်ခိုက်ဘဲနဲ့ခံစစ်ကိုသာအသုံးပြုနေတော့စစ်သူကြီးကမင်းကငါ့ကိုကစားလို့သလားပြေတိုက်ဆမ်းပါလို့ပြောရတဲ့အထိရုတ်တရက်ငါတို့ငါကြားရတဲ့ကောင်ခုံအုပ်တယ်လို့လက်တစ်ဖက်ရှေ့ထုတ်ပြီးတော့မှလူကိုလှည့်လို့ပြေဝင်လိုက်တယ်။မြေပေါ်ကျတာနဲ့ဘေးကိုအသေးသေးရှောင်းလိုက်တဲ့အာပြာစီကိုတထောင်စစ်ကွေးထက်ခုံဝင်ပြီးတော့မှစီးကျူလာတဲ့လက်ကိုပုတ်ပြီးခြေတစ်ဖက်ကပခုံးကိုကုတ်ထားလိုက်တယ်။တကယ်တော့ပခုံးကိုကုတ်တာကတခဏပုတ်လိုက်တဲ့လက်ကိုဆုပ်ပြီးလှန်လို့ကျောဘက်ကိုဖိလိုက်တော့မှပြီးပြီးပြင်းပြင်းအချုပ်ခံလိုက်ရမှန်းအာပြာသဘောပေါက်သွားတယ်။ငါတို့ငါရှေ့ရှေ့ဒူးကွေးပြီးနောက်ခြေကြားကန်ကအာယူထားတော့လက်ကိုရှေ့ပြန်မယုံနိုင်လူကိုကုန်းပြီးရှေ့ဆွဲချမယ်ပြူပါမှလဲမသူရင်ချင်းတစ်ဘက်ကချက်ချင်းဖြောင်းမြန်ဥတီသွားလို့ခံထားရတာကြောင့်မရလူကိုလှည့်ပြီးထားမယ်ပြူတယ်မသူရင်ကပါလှည့်လိုက်ပြီးဘေးကိုရောက်သွားတာကြောင့်ပြူသည်မြနုနီယာဟန်ပေါက်နေပါတယ်အနောက်ကခြေတန်ကြားလို့မသူရင်ဆောင်းခဲ့ကြည့်တယ်လူတယောက်ကဒုတ်ရှင်နဲ့ပြေးရလာခြင်းမှာနောက်ခြေကန်ချက်ကြောင့်ဒုံးနဲ့လူလင်းစင်သွားတယ်လို့စစ်သူကြီးလည်းလွတ်သွားတယ်ဓာလန်သမားတွေဝိုင်းပြီးတိုက်ခိုက်နေတဲ့လက်ပလာလူစင်းကိုကြည့်ရင်ကနာသွားတဲ့လမောင်ရင်ကိုလှည့်နေရတယ်ဒီကောင်စော်ကားတာများနေပြီချကွာတဘောမောင်တူဝီနဲ့ဝိုင်းရကြတဲ့လူစီရလောက်ကပြန်လဲပြုတ်ခွဲသွားပြီးလက်ပလာနဲ့ငသူရင်သာအလဲမှကျန်ရက်တယ်။ဘယ်လိုလုံးစစ်သူကြီးစစ်သူကြီးတဲ့ဆွမ်းမဲ့သူဘကံမှမရှိတော့ဘူးလား။အန်ကျိပ်ပြီးစိုက်ကြည့်နေတဲ့အာပြာကကြုံကြားတာကတော့အင်းဝါကမင်းထင်နေရတာဆိုတဲ့သူလေဘကံရောက်နေတယ်ဆိုပါ။သင်းနဲ့တူချင်းအကဲဆန်းရရင်တော့အရှုံးနိုင်ပေါ်လောက်ပါလေ။သူဆိုလိုအန်ကအခုစစ်သူကြီးနဲ့ရှင်နာကအပြေမပေါ်။လူအများနဲ့လည်းဖြစ်နေတော့ရှုပ်ထွေးတယ်။လက်ရည်တူများသူနဲ့တယောက်ချင်းတိုင်မှတည်တာမဲတဲ့။ဘကံသားတို့အတွက်အသိခါဆဲစရာစကားလည်းဖြစ်နေတယ်။အဲ့ဒီလူကငါတို့မပိုင်သူနဲ့လည်းမပတ်သက်သူပါလည်းနဲ့မင်းခေါ်ကများနဲ့မင်းထင်တော်ထားလာမှာမဟုတ်ရွှေဘူးကတည်းကအကဲဆန်းလို့ဒီဥသာခေါ်မဟုတ်ချလာပါလိမ့်မယ်မင်းကသူနဲ့တိုက်ခိုက်ဝင်သလားကျုပ်မတိုက်ဝင်သူလောကမှာမရှိအင်းဝအမှုတန်ပုံမှုတူဦးကမင်းရှင်းနိုင်မယ်ထင်သလားအင်းဝဘူဟုတ်မဟုတ်လာရင်သိရပါလိမ့်မယ်မင်းဘာစကားပြောတာလဲကျုပ်ရှင်းပြစရာမလိုအဖြေကအလိုလိုပေါ်မှာပါစေသူကြီးနဲ့သူ့လူတွေအချင်းချင်းကြီးလိုက်ကြပါလေဓာတန်ဆောင်နေတဲ့စုံနဲ့ဘာမှမလုပ်ဝင်မဲနဲ့ပြန်လာရတဲ့စုကလေးကမင်းတို့တရေဘောကြောင်နေမှာပေါ်လွင်နေပြီကွာအင်းကြီးတလုံးထက်မှာခေါတုကပြန်ရှောက်နေတဲ့လူကြီးရဲ့ပြည်တင်စကားကိုကြောက်ရွံ့စွာဝတ်တွားနေကြသူတွေထဲကအတန်ငယ်ရဲသူတွေကဖြေရှင်းပြတယ်ခေါင်းဆောင်ကိုယ်နဲ့မအိပ်ဘဲနဲ့စောင့်နေတယ်ဆိုတော့အခြားသူတွေလည်းအိမ်ဟန်ပြုတ်ပြီးအသင်ပြန်ထားလိုက်မယ်လို့ငသင်ကြီးကပြောလိုပါငသင်ကြီးလည်းအလကားပဲခေါင်းဆောင်ကိုယ်ပဲမက်လောက်သားလောက်ဆုံးပါပြီပြန်ခဲ့ကြပါလားငသင်ကြီးဆိုသူကမော့ကြည့်လို့ပြန်ရမယ့်ခီးကအလွန်ဝေးပါတယ်သူတို့ကမြင်းနေနဲ့ဝိုင်းလိုက်ရင်မိသွားနိုင်ပြီးတခင့်ကိုအကျိုးမဲ့စီပါလိမ့်မယ်ဗျာမိတို့ဆိုစီဒီလူကြီးဘဝင်မကြဖြစ်နေတာကအမှန်သူ့ရဲ့လူတွေကိုမောင်းမဲပြီးအကြံသိထုံတွေကမြင်းနှစည်းရေးကြီးတုတ်ပြချန်ထဲဝင်လာလို့မ
မင်းမူတန်တူဆင်းလာပါတယ်။ပကံမင်းရဲ့အိမ်တော်ကအဆောင်ရင်မတ်တူ။တခင်မင်းတင်တော်ရတာကိုစေသူကြီးအားပြားကပင်ဆောင်မှုအမတော်ရှိပါတယ်။မနေ့အမြန်လိုက်ခဲ့စီလိုပါကြောင်းတန်တော်တင်ပါတယ်ဗျာ။အရှိလေသားဆောင်ကိုထွက်လာတဲ့လူကြီးကလှမ်းမိတယ်။ဘာအကြောင်းကြောင့်များလဲရှင်းမဲ့။ရွှေဘိုးကမင်းတီတူရောက်လာပြီးပကံသားတွေနဲ့လက်ရည်ဆမ်းလို့ကြောင်းဆင်ခေါ်လာလို့ပါ။ဒီတရေကကိုကပညာအတော်တန်တက်မြောက်ပုံရပါတယ်။အဲ့ဒါမင်းတို့ပကံသားတွေအကြီးပဲ။ကျုပ်နဲ့ဘာဆိုင်သလဲ။အဲ့ဒီမြင်းဒီကအင်းဝါကလာတဲ့ဘုံမှုမင်းနဲ့တော်တာဆိုသူနဲ့လေရှင်ပြိုင်လူတယ်လို့ပြောနေပါတယ်။ရာရာဆဆကြောက်ကတင်းလို့ရင်းမဲ့တူနဲ့လက်ရည်ဆမ်းပြရမလဲလား။ရိုင်းလိုက်လေ။ဟေးအရှိဝင်းမှုကတာမညမဟုတ်ဘူး။ तू ကလည်းတာမန်ဆင်းတော့မဟုတ်ပါဘူး။ကျွန်တော်တို့အရှင်မင်းကြီးကိုဦးကြီးတော်လို့ခေါ်ပြီးတည်ကျွမ်းရင်းကြီးချင်တူတယ်ဗျာ။မနေ့ကမှရောက်လာကြတဲ့ရွှေဘူအဖွဲလေးကလာသူကဒါတော့ကျွန်တော်မျိုးမသိချောင်းပါ။ငါမအားသေးဘူးနေခင်းမှအားမယ်။စေသူကြီးကပအောင်ခေါ်ခဲ့ဖို့အမိန့်တော်မှတ်လိုက်ပါတယ်။လူကြီးကမျက်မှောင်ကုတ်သွားတယ်ခဏစဉ်းစားပြီးတဲ့နောက်မိုးနဲ့ရွှေလန်တစ်ချောင်းကျောမှာရှက်ပြီးဆင်းလာပါတယ်။မင်းသွားနဲ့ထုံနောက်ကလိုက်ခဲ့မယ်။ဒါပေမဲ့အဆောင်ရဲမကအိမ်ဝါကနေစောင့်နေတော့မင်းတွေကိုထုတ်ပြီးလိုက်ခဲ့ကြရပါတယ်။မင်းဆယ်သီးကျော်ပကံမျိုးစားအိမ်တော်ထဲကိုဝင်လာတဲ့အခါမှာတော့ငါသူရင်းကအိမ်အောက်မှာထိုင်ကုန်တလုံးပေါ်ခြေခြေထိုင်နေရကပြုံးသွားတယ်။သူ့စီထဲမှာဒီလူဆိုတော့လေတဲလွယ်ပါလားလို့တွေးနေမလားမသိ။အော်မင်းကိုလှန်နှပ်ပြပြီးမင်းကိုခန့်ခန့်ညာညာထိုင်နေတဲ့လူကြီးကငါသူရင်းကိုမှတ်မိသွားတယ်။ခေါင်းဆောင်တက်မှုနောက်မှာသူ့ကိုစူးစူးကြီးရဲ့ကြည်နေခဲ့တဲ့လူငယ်အရရရပင်ပင်ပပနဲ့ကြည်ကောင်းတဲ့လူရဲကထားရဲလိုက်ပြီးခမားကမင်းထင်တော်ထားပေါ့ရိုင်းပြစွာဆုလိုက်တဲ့အတွက်အားလုံးကမျက်နှာပြည့်ဝင်းကုန်ကြတယ်။အင်းတော်အဆောင်စစ်သူကြီးတော်ငါတို့ရဲ့ရိုင်းဆိုင်မှုအပေါ်အလွန်ဒေါသထွက်သွားတယ်။ဒီတငယ်မောင်မှလွန်လာပါပကောလို့ထင်မိပါတယ်။ငါတို့ကတော့အဆောင်တူရဲ့လှံကိုလက်ကမ်းပြီးတောင်းနေတယ်။အဲ့ဒီအဆောင်ကမပြီးအခြားသူတို့ကိုတက်တောင်းမှစစ်သူကြီးကိုတစ်ချက်ကြည့်ပြီးပေးလာတယ်။ငါတို့ကလှံကိုထမ်းပြီးမြင်းပေါ်ကဆင်းလဲကြတဲ့လူအုပ်စီရှောက်သွားပါတယ်။အင်းဝါကမင်းတင်နေတာနော်ကျုပ်ကိုရိုင်းနေမတင်ပါနဲ့ကျုပ်မကြားဘူးခဲ့လို့ပါဘာယာသူများပါလေပုံမင်းမင်းကယာရုကူမှရှ िख ိုးတတ်သူကိုမှတ်ထားငါကဘယင်မင်းမြတ်ရဲ့အရှိဆောင်ကိုဓာတော်တန်ဆောင်ရှောက်ရတဲ့အရှိဝင်းတော်မူပဲအော်အရှိဝင်းမူကြီးပဲကိုရှင်မကိုးတဲ့ပြင်တယောတော်တော်ပြုတ်နေတဲ့ငါသူရင်းကိုမင်းတင်နေတာဆိုတဲ့သူကြီးကအမျက်ထွက်လာတဲ့ထင်စကားတွေကလည်းကြမ်းတမ်းလာတယ်မလောက်လေးမလောက်စားတငယ်မြလောက်နဲ့ကျုပ်ကိုရှင်ရှင်တပတ်ဆိုတဲ့ကောင်းကောင်းရွှေဘုံမှာဘာရည်ချင်းဂုံတွေနဲ့ထောင်ထိုင်းရွံ့နေတယ်လင်းမအောင်ခနုကနဲ့ဆိုစကားကိုငါသူတွေကစိတ်ထဲမှာထားအဲ့ဒီသူရဲ့ရှိဟိုကကြီးကရှောက်နေရင်သာသူပြောချင်ရပြောတယ်အရှိဝင်းမှုဆိုတော့အတော်အစွမ်းထက်မှာပေါ့မင်းတရားရဲ့တတ်တော်ကိုတော့စောင့်ရှောက်ရသူမဟုတ်ပါလားဂျုံတော့ကျုပ်ကိုပညာပေးဆုံးမစေချင်ပါလားခင်ဗျပြောပြောဆိုဆိုလမ်းရှိကိုလှည့်ပြီးကစားလိုက်တယ်လူကြီးကလည်းလက်ကိုအပေါ်မြောက်လို့လှံကိုလှည့်ရင်မလိမ္မာသူတွေကိုဆုံးမရမှာငါ့အလုပ်ပဲမောင်လူကြီးကငါသူတွေကိုဆိုက်ရိုက်တယ်ငါသူတွေရိုက်ပယ်ထုတ်လိုက်စဉ်နောက်ထိုးချက်ရိုက်ချက်ကြီးကတရဆက်ဝင်လာတယ်အစာဘက်မှာငါသူတွေနေနေပြီမဲ့တပြေးပြေးခါရင်ရိုက်ပယ်ရင်အပြန်လဲရိုက်နေချင်ရင်ကငါတို့တွေကပူတွက်လာတယ်ထင်ရတယ်။တတနာတို့တို့တပြောင်းပြောင်းအတန်ဒီကဆက်နေတော့ကြီးသူပေါင်းကအာအသိန်းလို့တကယ်ရိုက်ပြီးထိုးကုန်ကြပြီကတွက်လက်တန်းနဲ့မြပြင်းထန်နေမြန်ဆန်ပြီးအားလဲပါကြတယ်။အထောက်ကအပေအသက်မျိုးစုံကျင်လင်ကြတော့ဘွဲကကြီးကောင်းနေတယ်။ခမားကလည်းမခေဘူးပဲရော့ထားဟုတ်ကားလဲ။ငါတို့ရဲ့လန်ထိုးချက်တွေကအေးပမာနေရာအနှံ့ကိုရောက်ရှိလာချိန်မှာမကာခွေနိုင်တော့လူကြီးကနောက်ကိုဆုတ်ရှောင်ရတော့တယ်။လူကြီးကဆိုတော့ငါတို့ကဘဝကိုမြင်နေပုတ်ပြီးပုတ်လို့ဆန်တဲ့ကွက်လိုက်နေပါတယ်။အဲ့ဒါလိုပြန်ထွက်ပြီးခုံလို့တမျိုးညွတ်လို့တပန်းလိုက်ပြန်တဲ့အခါမှာတော့လူကြီးကချွေးပြန်လောက်အောင်ရှောင်းတိန်ကာခွေနေရပြီမင်းတင်တော့ရတာဆိုရင်ဒီလောက်ကိုတော့လွတ်မှာပါနော်ကျုပ်ကသားမမြင်တဲ့သားလေးပဲဟေးရွှေဘူသားတွေလေတဲထွားပါလားအော်ဗျာကျုပ်ရွှေဘူသားမဟုတ်ပါဘူးတရေကောင်းတွေထွက်တဲ့မြင်းမူနေသားပါဘွဲကတပတ်သက်ဆန်းလာတယ်လူကြီးကချွေးတန်ရဲရဲနဲ့အသေးအံဖြစ်နေသလောက်ငါတို့ရင်ကတွက်လက်ပေါ်ပါစွာဆောက်ဝိုင်းတဲ့ဘွဲပြေးလွှိုင်းကပတ်ထိုးနေတယ်တစ်ချက်တစ်ချက်သားပြန်ထိုးလိုက်တဲ့လူကြီးရဲ့လှန်ချက်တွေကလည်းနှီးလာတဲ့အတွက်မြင်သားနေပြီကျုပ်ကြားဘူးလားတော့မင်းတင်တော်ရတာကတယောက်ကမစုံနဲ့ဘုံဘုံအလဲကိုတော့မှမခန့်လေးစားဝင်တတ်တယ်ဆိုပါရောလူကြီးကမပြေနိုင်ခမရမဏိကလက်ရဘလူးလို့ပြောသွားတယ်နော်အဲ့ဒီလက်ရဘလူးကအင်မတန်ခြေသွက်လက်မြန်တဲ့သူလို့ကြားဘူးတယ်အခုတော့မြင်ရတာတခြားစီပါလားပြောပြောဆိုဆိုလက်ရိုးနဲ့လှည့်ရိုက်နေရကလှန်သွားကိုဖျက်ကနေလူကြီးရဲ့ခါးစည်းကျိုးတွေထိုးထည့်ပြီးလူကိုလှည့်ရင်ကဖိချလိုက်တော့ကျိုးပြက်ပြီးခါးစည်းကပြေးကျသွားတယ်ကိုခါးစည်းကျိုးတော့မှမကားနေတဲ့သူကလက်ရဘလူးဖြစ်နိုင်မှာမလားဗျလူကြီးကဝိုင်းကြည့်နေပြီးငါတို့ရင်စကားကိုလည်းစိတ်ဝင်စားနေကြပြီအမှန်တော့ငါတို့ရင်ကတတိတိအဆက်ခွဲနေချင်းသာဟေးကောင်မင်းကဘာကောင်လဲဘာဖြစ်ချင်းတယ်လှန်တဲ့ပြစ်ဖို့ရွှေပြီးမှမထိနိုင်မဲ့သဘောပေါက်ပြီးစိတ်ထင်းချုပ်လိုက်တဲ့လူကြီးကိုငါတို့ရင်ကခုံထွက်သွားရင်ကမတိတတိစပြန်တယ်ခမားမင်းထင်တော့ဟုတ်ပါမလားလို့ထင်မိတာငါတို့ရင်ခြံဝါကတဲ့ငါတို့ရင်ကကိုရှင်တက်သွားတယ်လိုက်ရဘလူတို့ရောက်မလာရင်ဒီလူကြီးကိုတပြေးပြေးနဲ့အနာတရဖြစ်အောင်သူလုပ်တော့မှဖြစ်တယ်မြင်းနေပြီးမှငနက်ကုန်းကလည်းခက်ကုတ်ကူပါလာတယ်သူကပဲပကံစားအိမ်တော်မှာအရေးပေါပေါနေကြောင်းတတင်းရလို့လိုက်ရဘလူးစီအရောက်သတင်းပေးလိုက်တာဖြစ်ပါတယ်။ငါတို့ရင်ကခြံထဲမှာရှိတဲ့လူတွေကိုဝေ့ဝဲကြည့်ပြီးလှန်ဥညွန့်လို့ခမားတို့လိုက်ရဘလူးအစ်စ်ကိုသိကြလား။
စေသူကြီးကအစလူအလုံးကသူ့လက်ပြားနဲ့သူ့စကားကိုသာအယုံရောက်နေကြတယ်။တကယ်မင်းတင်တော့ဒါအစ်စ်ကငါတို့တွေလက်ရဘလူးထက်ခေါ်လိုက်တော့ငါတို့တွေကအတန်ရက်သွားတယ်။မင်းဒီလိုမလုပ်သင့်ဘူးဖြည့်ရှင်းမှုမှားနေပြီ။ဒီလိုဖြည့်ရှင်းမှအကြောင်းသိပြီးအမှန်ရောက်မှာမဟုတ်ပါတမူ။ငါတို့ကပကံမြေမှာဧည့်သည်တွေငါတို့တွေအဲ့ဒီလူဘာရွေချက်နဲ့ဒီရောက်နေတယ်လေမင်းသိတယ်မလား။ငါတို့တွေကခေါင်းကိုသာရမ်းပြတယ်။လက်ရဘလူးကလည်းမြင်းပေါ်ကဆင်းလာပြီးမနစ်ကငနကုံးပြောတယ်လေ။သောသွန်သူတွေကိုထိန်းချောင်းမှုအုပ်ချုပ်နိုင်မှုဟုတ်သလားငနကုံအကျွန်လက်သေးချာမသိပါဘူးအရှင်တို့လည်းရောက်နေတဲ့လူကြီးကဝင်ပြောတယ်ငါတောင်ကအုပ်ချုပ်ရေးမှာကူညီပြီးဒေါ်တင်မှန်ကန်အောင်ပြုပြင်ပေးဖို့ပဲအောက်ခြေကစပြီးထိန်းသိမ်းတာကငါ့အလုပ်ပဲမောင်မင်းဒါပေမဲ့ခမရကဘာကြောင့်မင်းထင်တယ်ထားအယောင်ဆောင်ရတာတော့ငါတို့တွေကဝင်ပြောတော့လူကြီးကမင်းဘသူ့ကိုပြောနေတာလဲငါမင်းထင်တယ်ထားအစ်စ်ပဲလက်ရဘလူးကလက်ကပြပြီးအကြောင်းတစ်ခုခုရှိလို့ဖြစ်ပါလိမ့်မယ်ဘုံမင်းကျုပ်ကိုသိသလားအပြဘက်ကိုလှည့်ပြီးပြောလိုက်တယ်မသိဘူးကျုပ်ကအလောင်းမင်းတရားရဲ့တရေတယောက်ပဲအပြတို့မျက်နှာတွေပြောင်းလဲသွားကြတယ်ကျုပ်နာမည်ငဆန်းဘွဲကလက်ရဘလူးလူကြီးမျက်နှာလည်းပြတ်သွားတယ်တာဝန်ကအရှိဝင်မှုသူပြောပြောနေတဲ့မင်းတင်တော်ရဲ့ဓာတ်ဆိုတာကျုပ်ဘွဲအမိပဲမင်းမဟုတ်တာရှောက်မပြောနဲ့လူကြီးကအော်လိုက်ပြီးမဲ့သူ့လူတွေကဗအောင်ဟန်နဲ့ကြည့်နေကြပြီလက်ရဘလူးကတင်ပြရဲ့တင်မပေါ်မှာရှိတဲ့အထုပ်ထဲကတစုံတစ်ခုကိုနှိုက်ယူပြီးထောင်ပြတယ်ရွှေပြားပေါ်မှာမင်းတင်တော်ရဲ့ဓာတ်လိုရိုက်နေထားတဲ့ခေါင်းစည်းတစ်ခုတံပိုးကြီးမှတည်တော်မဲ့ဝင်းလန့်နေတယ်။ခမည်းမာကောဒါမျိုးရှိသလား။မျက်လုံးပြူပြီးစကားဆရှမရဖြစ်နေတဲ့လူကြီးကိုအတူအယောင်လှုပ်ရင်တချင်ချင်းမှပေါ်သွားနိုင်တာပဲလေ။ကိုပိုင်ဆွမ်းစားနေမှုပဲနဲ့သူတစ်ပါးရဲ့ခုံကိုယူသုံးတဲ့သူကလူတွေတည်သွားကြတဲ့နေ့အတွက်ကိုလည်းကြိုတင်ပြင်ဆင်ထားရမှာပေါ့။ခမည်းကိုကျုပ်ဖြက်စည်းချင်နေတာမဟုတ်ဘူး။ခံရလျက်ဖြစ်သွားတာပါ။တမူးသူကိုအပြစ်မပေးဘူးလား။ငါတို့ကလမ်းပြောတော့သူ့ကိုအပြစ်ပေးမင်းကိုလည်းအပြစ်ပေးရလိမ့်မယ်ငါတို့။ကျုပ်ကထားပါလေ။ကျုပ်ကိုလည်းအပြစ်ပေးပါ။သူ့ကိုဒီထဲတော့မလွတ်လိုက်နဲ့။တမူးအယောင်ဆောင်ပြီးဘာတွေလုပ်ခဲ့တယ်လဲစုံစမ်းပါဦး။ဒါပေါ့မှန်တာပေါ့ငါတို့တွေ။လက်ရဘလူးကမြင်းဆွဲပြီးအိမ်ထဲရှောက်ဝင်လာတော့အာပြားတို့လက်အုပ်ကြီးဒူးထောက်လိုက်ကြရတယ်။မင်းတင်တော်ရဲ့ဒါဆိုသူကြီးလည်းဘာလို့ရမယ်မသိရောင်တောင်ဖြစ်နေတယ်။ဘလူးတသားတွေကထုတ်လှန်နေတဲ့ချိန်ပြီးလက်ရဘလူးနောက်လိုက်ခိုင်းတော့ကြောင့်မျက်စိမျက်နှာပြက်ပြီးပါလာရတယ်။လက်ရဘလူးကငါတို့တွေထိုင်ခဲ့တဲ့ခုံပေါ်မှာဝင်ထိုင်ပြီးငါတို့တွေလိုတပုံစံနဲ့ခြေချလိုက်တော့အိမ်တော်သားတွေကငါတို့တွေကိုဝိုင်းကြည့်လိုက်ကြတယ်။ငါတို့တွေလည်းပြောလို့တော့ဖြစ်သွားပါတယ်။ဘွဲမီဘလူးခေါ်ပါတယ်လေ။အာပြားလူခေါ်ပါတယ်တခင်။သူ့ကိုသိသလားမင်းတင်တော်ရထားလူပဲသိထားပါလေပကစားမင်းကြီးရောသူ့ကိုသိသလားမသိပါဘူးသူရောက်လာပြီးတော့ဘာရာဇမှုတွေပြစ်မှုတွေကျူးလွန်ခဲ့တယ်အခုဒီပုံရအာနာလွဲသုံးစားမှုအရက်သားတွေပေါ်ကျူးလွန်တဲ့အပြစ်ကိုပြောတာပကံသားတွေပေါ်ဘူးလားအာပြားကစဉ်းစားရင်ကဆိုးတဲ့သူတွေနံပြပြရှိသူတွေကိုအပြစ်ပေးတယ်သူလောက်မှတချို့ခေါ်သုံးတယ်လူစုတယ်ပုံကံမှုတော့မဖြစ်သေးပေမဲ့လက်ရဘလူးကစိတ်မရှိတော့လူကြီးကိုဘာတွေလုပ်ခဲ့တယ်လဲလို့မေးပြီးကိုယ်တိုင်ပြောစီတယ်ပြစ်မှုကြီးကြီးမားမားမတွေ့ရဟန်ဆောင်မီအာနာအလွဲသုံးပြည့်တတ်ပြီးချင်းစေခန်းချင်းစရာတွေကိုများစွာသိရှိရတယ်။ခမရကံကောင်းပါလေအလုတ်ကောင်းတာလေတချောင်းပေါ့ခမရကောငတူရင်ကိုပါပြည့်တတ်ကြီးကြီးမထားတော့ဘူးငနကုံးပြောသလိုပဋ္ဌာန်းစကြောင့်ဒီလိုဖြစ်သွားတယ်ပဲယူဆလိုက်ပါမယ်ခမရအချုပ်ထဲမှာနှစ်လနေပြီးရင်ဗကံကထွက်သွားပါထပ်ပြီးဟန်ဆောင်တော်မျိုးမလုပ်ပါနဲ့အစွမ်းစားရှိတဲ့ယောက်ျားတစ်ယောက်အနေနဲ့ကိုပါသာခုံသေးကရှိတဲ့လူတစ်ယောက်ဖြစ်ဝင်းမြူစေခြင်းနဲ့တမှုငတူရင်လည်းအပြစ်မပေးဘူးဆိုပေမဲ့နောက်နှစ်လအတွင်းဘဲအတွက်ကြောင့်မှမခိုင်းမဲမလုပ်ပါဘူးအစွမ်းပြခြင်းရန်သူနဲ့တိုက်ပွဲချမှာပြပွဲရအောင်ယူငါတဲ့ရာသူကြီးသွားတဲ့ချိန်ညရင်ငါနဲ့တက်ချင်တပါဆိုရင်လည်းတက်နိုင်တယ်အဲ့ဒီတော့မှလှုပ်ချင်ရလှုပ်ပြီးတော့ဖြစ်မှမဖြစ်နိုင်တာတမူးကလည်းအရှိဝင်းမှုတဲ့ကြီးတာရောမင်းတရားကြီးရဲ့ယုံကြည်ကိုးစားမှုခံရတာရောကဘယ်လိုမှလက်ရဘလူးကမကြည်လင်ဟန်နဲ့လွန်ခဲ့တဲ့10နှစ်လောက်ကငါဆိုရင်ကိုအခုမင်းထင်တော့ဒါဖြစ်နိုင်မှာမလားအဲ့ဒီကငါတို့တွေကရွာကဘုန်းကြီးကျောင်းသားလေးဆိုပြီးမဲ့တမူးကမင်းထင်တော့ဒါဖြစ်လာနိုင်စရာကြီးအများကြီးရှိတယ်အဲ့ဒီအချိန်လောက်မှကျွန်တော်ကပညာသင်လုံစိတ်ပဲရှိတာဒီလိုဆိုပြီးအနေငယ်တွေ့သွားတာကိုလက်ရဘလူးကပြုံးကြည့်နေတယ်။အဲ့ဒီချိန်ကဆိုရင်သူကပညာသင်လို့စိတ်ထားမထက်တန်ခဲ့ကြအောင်ငါတို့တွေကတွေးမိပါလိမ့်မယ်။ဒါပေမဲ့အခုတက်မှုကသူရဲ့ကောင်းတယောက်ဖြစ်နေပြီ။ကျွန်တော်ကအခုမှတွေးတော့ကလေးပဲဘယ်တူပါမလဲ။လက်ရဘလူးထလာပြီးငါတို့ရဲ့ပခုံးပေါ်ကိုလက်တင်လို့မင်းကလည်းငှားတော့တကယ်တရေကောင်းတရေကျော်တယောက်ပါ။ငါတို့တွေကခြေနဲ့နှစ်သိမ့်သွားစဉ်သူ့ကိုယ်သူမင်းထင်တွေထားလို့ဆိုခဲ့တဲ့လူကြီးကသူ့တို့ရှိမှရက်လိုက်ပြီးငါကြီးသဘောထားကြီးပုံကိုကြောက်ချဘူးပါလေ။ငါကြီးအကြောင်းတွေလည်းအများကြီးကြားသိခဲ့မှုတယ်။အဲ့ဒါကြောင့်ကျုပ်သဘောချခဲ့တဲ့ဘူတယောက်ဟန်ဆောင်ပြီးရောက်ရရမှအမိခံနေခဲ့တာပါတခုလောက်တော့တောင်းဆိုပြရစီအချုပ်ထဲမှာမနေပြရစီနဲ့ကျုပ်ရှက်လွန်းလို့ပါအခုပဲကျုပ်ဒီကထွက်သွားပါမယ်တောင်းမနာပါညီတွေလက်ရဘလူးကြောင်ပြီးကြည့်နေတယ်အဲ့ဒီခါအာဖရကတကူလုံးတုံရင်လာပြီးအသင်လက်ရဘလူးအဲ့လိုအသင်နဲ့ဘာမှမတော်ဆက်ဘူးအကြောင်းတိုက်ဆိုင်အောင်တတ်တတ်ပဲလက်ရဘလူးကအာဖရကိုလှည့်ကြည့်မိတယ်အာဖရကခေါင်းငယ်ဆိုင်နဲ့ပုံသဏ္ဍာန်မမှန်အခဲမရဖြစ်နေတယ်ကျွန်တော်ပြောတာကိုယုံပါသင်မျိုးရည်တွေနဲ့ကျွန်တော်ခင်မင်းရင်းနှီးခဲ့ရဘူးပါသူနကကကျွန်တော်ရဲ့အရင်ဤဆုံးမိတ်ဆွေတူပဲဘသူသူနကဟုတ်လားတံမူးလေးမမတ်မိဘူးကျွန်တော်ကဓမ္မရာဇကဖရာမှာစောင့်ချက်နေတဲ့နေရပတိစီသူမင်းကြီးရဲ့စီသူကြီးဓမ္မပါလာပဲ
ဖယားဘေးကဇေယျမြင်းနီယာကကျုပ်အိမ်မယ်အိမ်ထဲတို့ကမိမိကိုယ်ကိုသားမရပါလူခဲ့တဲ့အတွက်ဖယားမှာအဆောင်ရှောက်ပြန်ဖြစ်နေရတယ်သင်တို့ဖယားကြီးကဖြတ်သွားကြတော့တီရှိမှတ်ပြီးလို့လိုက်လာခဲ့တာဩအာဘရာကိုဝင်ပူးနေတာကိုကျွန်တော်ကသိသလားစေတမင်းသားကြောင့်လည်းကြားဘူးပါလေဘယ်ကစေတမင်းသားလဲဓမ္မပါလာစစ်သူကြီးထွက်သွားပြီထင်တယ်အာဘရာဇက်ကနေခေါင်းခါလို့မော့ကြည့်တယ်သူ့ကိုကြည့်နေသူတွေကိုပြန်ကြည့်လို့ဘာလဲမေးလိုက်တယ်လက်ရဘလူတို့သတိပစ္စည်းရက်မှာရှိတဲ့လေတကြီးစီကိုပြန်ရောက်တော့နေလုံးကအနောက်ဘက်ကိုဝင်လို့စစ်စစ်မြစ်ပြင်ပေါ်မှာရှိတဲ့လေကြီးတက်ကထွက်ကြုံနေတဲ့လေတကြီးကညာချမ်းကိုတက်ကြည့်ဆွဲလို့ရှင်ဖရာသွားပူးကြမလားလို့လှမ်းမိတယ်လက်ရဘလူကပြုံးပြပြီးခေါင်းညိနေငါတို့တွေကတော့အချုပ်တွေကပကံသားလူစိုးလူမိုက်တွေအလင်မှာမျက်နှာအောက်ကျကြံနေခဲ့ရှာတဲ့လူကြီးကိုမြင်ရောင်ပြီးချင်းနဲ့လျက်မင်းတဲ့နော်တာဇလန်လေးရတော့ပြီးဆုံးသွားခဲ့ပါပြီအခုဆက်လက်ပြီးတော့မှမိကောင်းဆွေကောင်းဆိုတဲ့အပိုင်းလေးကိုတက်ဆက်ပြီးသွားမှာဖြစ်ပါတယ်ခင်ဗျမိကောင်းဆွေကောင်းရှိတဲ့ငါပြန်လာတဲ့လက်ရဘလူတို့ကစစ်တရေရန်သူတက်တီယာနဲ့အင်အားတို့ကိုအတိအကျရလာတာကြောင့်ရွှေဆက်တော်အောက်ကိုအခါစားဝင်လာကြတယ်။အလောင်းမင်းတရားနဲ့မင်းကြီးမင်းသားဗိုလ်မှူးတွေစုံကြီးတွေကိုက်ဖြစ်ပြီးအကြောင်းစုံကိုရှောက်တင်နေတော့မောင်မင်းဒီဒီချင်းရလာတဲ့စစ်တရေကအလွန်ထူးခြားသေးကြလာတယ်။အဘယ်နည်းနဲ့တလောက်ပြည့်ပြည့်စုံစုံသိရှိလာခဲ့တယ်လဲ။အဲ့ဒါလိုမေးတော်မူတယ်။အခြားသူတွေကလည်းသိချင်နေတာမို့မကွယ်မဝတ်တမ်းဖြေချားရတယ်။ကျွန်တော်မျိုးတို့နေဘူးမှာအင်းတကူအရောက်ငားရင်စားလို့လို့ဆင်းဖန်းကြခိုက်မွန်ကင်းနောက်တက်တက်လေအင်းတစ်ဘက်ကရောက်ရှိလာကြတယ်ဗျာ။ဘာဆက်ဖြစ်ကြသလဲဆိုတာကိုအားလုံးကစိတ်ဝင်စားသွားကြတယ်။မောင်မင်းတို့တိုက်ပွဲဖြစ်ကြသေးလားငစံ။မဖြစ်ခဲ့ပါဘူးခင်ဗျာ။ကျွန်တော်မျိုးကတို့ခေါင်းဆောင်ကိုခေါ်ကဟင်းစားအတူရှာလို့တရင်နေဖလှယ်ခဲ့တာဖြစ်ပါလေ။အလောင်းမင်းတရားကြီးရဲ့မျက်နှာတော်ကချက်ချင်းပြောင်းသွားတယ်။တိုင်ပင်ပွဲရုံမှာရှိနေကြသူအားလုံးအားအသိလို့အတန်မထွက်နိုင်ကြ။ဒင်းပစာကိုပြုတ်လာတယ်လို့သာမင်တက်နေကြတယ်။ရန်သူကငါတို့တရင်များပေးခဲ့တယ်လို့ဆိုလိုသလားမောင်မင်း။မှန်ပါဗျာ။သူမေးသည်များဖြေခဲ့ပါလေ။မိုက်လိုက်တဲ့ငစံရဲ့အာမေရိတန်ရေယူတန်များစွာသူကတော့တလုံးချင်းကင်းစွာမင်းကိုကင်းရှည်လို့တာရန်သူတရင်ပြဖြစ်နေပါဟောလားအင်းရှင်မင်းသားတော်ကြီးကမှတ်ချက်ပြုတယ်အဲဒီကအပါတော်မြေဝန်ကြီးလက်ဝဲတုံထရကပြေရပြေချောင်းနေနဲ့ရန်သူကိုမဟာမေးပြုပြီးအညီညွတ်တရင်ဖလှယ်ချပုံပါလက်ရဘလူသူတို့မေးသမျှအားလုံးမကွယ်မဝက်မှန်သည့်အတိုင်းဆိုခဲ့တော်အမကြီးကစကားပြည့်ရနဲ့အပြစ်လောင်လှက်ပက်ရှောက်စီလူမင်းလက်ရဘလူသိတယ်ဒါပေမဲ့သူစိတ်ကဒီလိုပြောဖို့ထက်သန်နေမှုမရှိမလေးမညာရှောက်တင်လို့ပေးတဲ့ပြစ်ဒဏ်ကိုသာခံယူလိုက်မယ်လို့ဆုံးဖြတ်ပြီးမင်းဆွေပြည့်ဆက်ဆံခဲ့တာမှန်ပါတယ်သူကလည်းကျွန်တော်မျိုးမေးသမီးမချွေးမချန်မှန်ရပြောတဲ့အတွက်သူမေးတာတွေကိုလည်းကျွန်တော်မှန်တဲ့အတိုင်းဖြေခဲ့ပါတယ်သင်ကဘာတွေမေးသလဲငစံမင်းကောမွန်ဘုံမေးတာကကျွန်တော်တို့တက်အရာချီယာလမ်းကြောင်းနဲ့အခုတက်မကြီးချရနေတဲ့နေရာတွေကိုမေးပါတယ်ကျွန်တော်ကသူတို့တက်တွေတည်ထားတဲ့နေရာနဲ့တရက်ချင်းစီရဲ့ခံမှန်းအင်အားရက်ခံနေတဲ့ဘူတက်တီအကွာဝေးစားတာတွေစုံစမ်းခဲ့တယ်မင်းကိုသူသိသလားမသိပါဘူးသင်ကောမင်းသိသလားမသိပါဘူးမသိသူကပြောတာကိုယုံကြည်ရသလားယုံကြည်ရမယ့်အကြောင်းရှိပါတယ်စူဇန်မွန်ကင်းတောင်ဘူကရိုးဖြောင်းသူတူဖြစ်ပြီးလင်ညာပြောဆိုတဲ့သူမဟုတ်ပါမင်းမေးတာနဲ့သူမေးတာဘယ်သင်းကပူတယ်လဲကျွန်တော်ကနှစ်ပြန်ခန့်ပူချောင်းပါမင်းမေးသမျှသူဖြေတာပဲလားလက်ရဘလူခေတာနှုတ်ဆိုင်သွားတယ်အဲ့ဒီနောက်သူဖြေလို့မဖြစ်ရင်မဖြေပဲနေပါတယ်မောင်မင်းကဘာမေးလိုက်လို့လဲမင်းတရားညီတော်သူတို့သင်္ခါသူကဝင်မေးလိုက်တာကြောင့်လက်ရဘလူသူတို့ပဲလဲလို့သူတို့ရဲ့စိတ်ရင်းအမြင်နဲ့ဘုံမူမင်းသားတွေညင်ညွတ်ကြပါရဲ့လားမေးရမှာပြန်မဖြေဖြေစိတ်စိတ်နေပါတယ်အားလုံးကစဉ်းစားသွားကြတယ်အလောင်းမင်းတရားကဥစွာခေါင်းကြီးလို့သူတို့ဘိုးတွေစိတ်ဝန်းကွဲနေကြရရှိတယ်ဒါမှမဟုတ်သူ့ထက်သူဘိုးဝင်ခန်းချင်းဟန်ဝန်တူကြအောင်သူရဲ့မောင်မင်းကောင်မပြေခဲ့တာရှိသလားမရှိပါဘူးသူမေးတာကတာမန်စစ်ကြီးစစ်တဲ့သတင်းစကားတွေသာဖြစ်ပါတယ်အရေးကြီးလို့ဝဲအဲ့ဒီမပါလို့ထင်မြင်မိပါတယ်ဗျာမင်းအပြစ်ကရာဇဒန်ထားမယ်အမှုဖြစ်ကြောင်သိသလားကျွန်တော်မျိုးနားလည်ပါတယ်အပေါင်လက်ပြက်ကွတ်တာခံမလားထိုးသူဤဦးကောင်ကိုမုံလို့တန်သတင်းမရောက်မီလက်ယူယူဆက်မလားလက်ရဘလူတွေ့ဝီသွားတယ်တိုင်းမသူကချက်ချင်းရှောင်းလိုက်တယ်။မိတ်ဆွေကောင်းတယောက်ရဲ့ဦးကောင်းကိုယူဖို့မဖြစ်နိုင်ပါ။တန်တရာမှာဝန်လေးလာတဲ့အမှုဖြစ်ပါတယ်။ရှင်လျက်နောင်တနဲ့ဝန်နဲ့နေမယ့်အစားအသက်သာအသေးခံမာတော့မီ။ဒီလိုဆိုပြီးသူ့ကိုအတ်ထားတဲ့ဓာတ်နဲ့ကြောက်စီထားကိုခါခါဖြုတ်ရှေ့ကိုချထားပေးလိုက်တယ်။သူ့ရဲ့ရဲရဲတော်ပြမှုနဲ့စကားကြောင့်တိုင်ပင်ပွဲရုပ်ဖြစ်တဲ့ယာယီတင်းတန်းဆောင်ကြီးတစ်ခုလုံးတိတ်ဆိတ်သွားပြီးတော့မှမင်းတရားကြီးရဲ့အမိန့်တော်ကသာငန့်လင့်နေတယ်။ဝင်းမှုအရာပေးထားပါရဲ့မွန်တဝဲအတွက်နဲ့အသက်ကိုတော့မှဆုံးလုံးမဲ့လူစားပါလား။မှန်လားပါ။ကျွန်တော်မျိုးအတွက်၎င်းမွန်သည်ရဲသူမဟုတ်မိတ်ဆွေလူကောင်းတူဦးသာဖြစ်လို့မိမိမိတ်ဆွေဦးကောင်းကိုဖျက်ဖို့မတတ်နိုင်ပါဗျာဒီအရာမှာငါတို့ပင်ရငါးစီရှင်ထုံနှလုံးမူရမယ်မိတ်ဆွေကိုမြမတတ်နိုင်သူသည်ဂျေဇုရှင်ကိုပြစ်မှားတော့မရှိဒင်းအသက်လွတ်၍အရေးကြီးကိုစီခံရတော့သင့်ဤငြိမ်နေခဲ့တဲ့တနတ်ဝန်ဦးကောင်းကသင်မြက်လာကြောင်းမှာခက်ခဲတဲ့တက်ကိုအရှာယူနိုင်ရင်ဒင်းအသက်ကိုတနာတော်မူသင့်ဤမောင်မင်းတက်ကိုမပါဘဲနဲ့မွန်တက်ကြီးတက်ကိုရအောင်တိုက်နိုင်မလားတက်နိုင်ပါလေငါရင်မက်တော်များမထီမပါစီရမွန်တို့လည်းကြောက်လန့်ချင်းကြီးစွာနဲ့ပြီးစီရမည်။နောက်တော့မျက်နာမရှိဖို့မရှင်ဖို့ငါတက်ကိုမြင်တော့ပြက်ရအောင်ကျန်နေမှာကအပြစ်လွတ်တော်မူမီငစံ။ကျွန်တော်မျိုးအမှုတော်ကိုဝမ်းမြဝမ်းသာထမ်းမှမီဘုံကြီးသည်အရှင်ရှုစားတော်မူ
လာရဘလူကအာမခံလိုက်တော့အားလုံးကပြုံးသွားကြတယ်။လာရနားထောင်နေတဲ့အရှင်မီးပြားကောင်ကြီးကကဲမင်းသားကိုတိန်းတော်မောင်စံဒီလိုပြောကတချိန်လုံးစကားတစ်ခုမှမဆိုခဲ့တဲ့ဘိုးတော်ကရုတ်တရက်လှမ်းမိတယ်။အဲ့ဒီတိုင်ဘုံမီဘသူတဲ့လဲ။နောင်ကနဲ့ဆောင်ကြရင်ဖမ်းပြီးမင်းကိုအမ်းပြီ။အဲအမီတော့မမေးလိုက်ဘူးခမ။အလောင်းပြားလေးဦးကောင်းကိုဘေးကိုဆောင်းခဲ့လို့ကိုကြီးကတော့လူလင်ထိုးပေးလိုက်တဲ့ထ
Bailey, hey, nggak umi jawi bela. Iwa jawi bodoh kah babi. Pada naik leh, siang malam mesu leh siang jalan bo. Nggak uga bawa biaku biar bawa leh de. Biar biar ini misan gerku, long leh bawa labi. Poneja jenuh mian aku bi niat wara ku, nggak cengal lagi ni. Sabari pung darah macam ini telen ni halam eh. Tiada cinta masih jauh lah yah helu. Maro tu kan ibe abdi tinjau leh. Ile wa, cuma kamu lu dibawa yang ni maro. Pada naik malam leh. Pelan tak gaya biar rumah bo. Biar dah biar sesi kami biar cium. Hitan ni dekau yubu ni rumah. Mereka kan mata miao di dekwa. Ini hari semua macam ni macam apa? Malah terjauh mereka diye. Mereka di sana semalu dek hari aku. Yang dua minggu maya awal subi. Nampak selunga meeting tapi cerah cipet. Ngaula dekau bawa biar lu tualu kasanau thau ni dek. Tuga sebiar lebiar ni lekui ni bang ilu. Perlu terjauh macam jadul engkau. Mana biar langsung biar mata dek jauh laru macam apa? Yang ada di cahbi cium ni dek lain ni utai rumah bo. Cacing mahu utai utai. Sangan ni bi mata utai. Tai dah garu tai cah mati cah ni bi, pelu bi bi tu yang mulu bule. Enak aku betul betul biola tu. Kau main usui li biola, tu kau bi mata roti aku acang cah kain lagi dah de. Semua mulu nenek jari mulu, cuitin siang siang di sini udre. Maru sebaru ini, yang suh ni dong aku uga sama biola, kita nabi ayu lu. Tiada yang tak gara mabo, ngacele sekarang biola, jahsi gu mihong ini de. Eri nado, tua aku mekwa, nuari ni bu niyo melu, adzan de ni nenek usah tua le. Ngaku uga ngacele jawabin jigo lagi mi aga. Walaupun he, elu suvi tahun ni dia bawa biaya juga, ane kan tahu lepas ni. Nampak ni macam ni memang sedih dia pergi pergi yosi lah ni jahbi lo. Montaj ni memang macam ni ayu tercah lagi jari. Tapi yang cahar ni monoga, ini ane sah tahun sama kat dahbi me tuju muda. Memang juga le nampak dia guna leh ni jadi jari. Longen ni dia mumbu acu jari wen lagi dulu. Agul le jari yosi lah jari, kumbang puri, minggu ni nampak ni nengke kopi wen lah jari ni. Yang tu dengu jari masa ni naja, mimian sahaja jahbi. Lu ada ye kah biasi di ku maja bare, tapi jika memang buri ku, longer le dongli ye kah betulai ni jauh labi, si kah kau tua lu, siapa mah hensa ramah tu macam ni aku, adi ye di lo lai suh ye ni siapa sih de, cero mulu seme siapa, tak ku ayah sada lai bah mah, bumi ni macam ni, siapa tu jadari ku zah siapa bi bare, buri kah le jadari tu siapa jambi bu ye suh ni de, yudi ye jadari tu uga lau cilu, cero mulu di dongli ye aduin, sebaru ni ye caya thongja ramah biya. Ari ya seku ngaji di belakang nasib bima, tak kaya jalur jam esok, nasib bibu, cewa tahu mana bayar si. Aku ni kata kaya bibi ya, cewa tu dene lo, ngaji aku dah siro lepia. Tu sekarang bumi ni biang ni jam bima, tapi aku biang bima itu lah hancur, ini selesai jam bima. Uji sekarang cewa tu leh doa mu nahlai bayi, time cewa tu ka, aje sih bumi jadi mahu tu, peni matai mahu hilu, sumpah lu maya bu. Cewa tu mah biang ni dekai bumi ni le, sesai ni bima matai peni, siapa di belakang nahlai bu sura, tapi dah mah mampir nanti uji. Tak juga jemis yang main orang lucu aja. Lepas mah apa jika saya jual semua, kau ngaji saya jual ni. Jual tu jual tadi kalau mana mah kau ni aro, tak jika dia bijak ni tu yang membius ni. Jual ni kalau mienya sini lu tu yang wen lah jual. Bima boleh mili ni ama sili jual ni lu mili dan jual bi. Lu ni suyu ni jual lepas sini ayam teka, buat dia kat terbiro lebih alai tu, tung dah wen lah jual. Aje yang ni nabi tengok ni, tengah ni mah tengah ni jual boleh le. Tiada tung kau terjual jual lu. Saya jual ni ni, yang tu dengan sahaja ku, sengsara tak demi, biar sih biar ni jual. Piyang aku dia juga, sih dia biasa buat guna usah kuih bu, ni dah jadi jam cai belai dulu. Siapa tadi kan macam ini macam ini jahal. Nanti orang ni lu ye ka, sekarang aku sayang ni nama moni ka, tayar lah jam apa, alu suruh dia jaga mesin biar ni nane. Di luar sini jangan mulu, jadi mana biar suruh lu, lelaki atau bini buaya, siapa ni jahal orang ni. Di luar lu ye ka, sebab hari kan bapa masih dulu piye mili. Siapa tu jadi dia tu bapa pilih jahal, siapa bapa lepas sini jangan tiri lah. Moni ni lemah buaya. Pemimpin yang insan ini jahin, senarai bagai yang madu, cewa udah ya biasa ulangan jadamu, lahir tu rene biak jahin, leoh juawa sebetulnya naga aman, tiada ini belau sih le, tiada mimpi le, tahun yang jauh leoh ni ni sih lelu piro, ciro cira belu jeyo ye, tuh ni barai, kami aru atau rene leoh ada yang biasa mau, tiada jaro sangat jauh, mana pun mah jauh biang kain lai me, cina si kan jari ada na lucu abu macam ni, tu sekarang mana pun orang jauh mah mahu di, tadi sebiang jauh mah tenen. Nampak macam jiwu sang biru mac, nampak ni macam tajam yang sihir. Acheu kat biasa jiwu kue bi, acheu aku dapat buat tajam lu jangan sini jalan. Acheu kalau terbalik lu yau kau macam suci nabi. Toto lembaga macam musuh tu lu mengaruh ini sih.
Tuh bunga sejigo, siapa gua kau nanti yang masih. Tuh tahu aje lihat mak gua soin bukan dulu. Puri gua sesi macam ni. Nampi ya lu dong orang jo, dah dong dah pencah thari suruh. Anak mah dong dong nanti mahuin. Orang jo bami dah jida kai, di thari macam ni. Si uzur dah mah, tayar lu kau ni thamah mana? Orang jo tapi amri bener luar gua sebi amri bina. Tlahu ni ni jam melu cina thari. Nada di jam melati gini, tapi macam mana? Suru dah ni jam melu dah mulu yang suri. Tama dah yang dulu ayah ji Thailand lah tu, kau ni mampu lah. Acha kita wisari alam bibiro, jauh jauh sangat biasa sahre. Tapi mungkin amelu abe luri jauh biasa tu asibu maja teh utama. Nyapa tu yang dulu ni mabibie ni nama, adu dri betah si luar ekmiya. Di depan orang yang mabri buri ane nilai jauh, tua mesum cemil lulu sah azile bame. Tapi le ama kahaya le. Luya ka dan jari ti, eri niya ka si mian kangkui ni bi. Lepas ni mida tu dekhi ekhan ni jani zarang, si le bawa zuan ni salai diri. Alam saya mata-mata nyungai ni jari jama, abu bermesir dia tuhan ngah teh ni de. Masanya dekhi ngah isi zuan ni ni dala, sabi zuan ni kamaro, tadi ku cium mesubi cacing, cahdua ro, tercium ni nama jari. Sedih si malu malu, kau yang mana kangsu, tayo jari pih bale. Yang mau ni di, acam ni mata suri teh yang mula, alika yang ni biri lungaya jauh bale, kau mau pih ga. Shuan ni dah siap lah, wima. Kasusu si ni jari aku, shuan hari nasi mienai jari. Mami belu, ini dia mada si mizu yang ngan jinta ni jari. Macam yang pih baru mesu boleh jikir cang, alam ini lain dah ni jari me. Shuan lihat kahran dia bubi tesis jinta ni dia. Alam jauh ini nama ada ni cuci jari. Mie mada di teh awal jari ada mew, mien dah luda sangat biasa nu. Lihat mada cerca kau si ni de. Tadi kang jari jualan mien ha, thakang beliau dia malu. Awi si kah tanah tanah cerca jalan yalu. Ini mbiwa jaduri, mai ini dia kalah daru ni. Ini saduri kang thang tua ni. Hasil video mata jigo loga adan julu letu lo, tapal le liang san ni dia jiga, cari ha, tanah pau tanah ni me, nyaji mini balu pau bali, tanah tanah ni asam biat pau mau berin telah raja, tapi jigo loga lule ta tai bi, pijan ni dia sebingu, kebiak ya thong nang lo, prinsip bi dua ni, pau mau mienya bi me adan gu buja ya liya dua ni, sedai gu biak gu na bala, huga lari jah bi lamadi bu, ang guluji, iba ha, cawa ni, ngah awsim bi, foto lo seni ngah nu thaji me mienga lawo le sari gu ni mau adan biat ha. Jauh susu tu jika senduah bi, senyangari kan nuzi amlu, abjung utam yang dijar eh. Hei bodoh, nasun alai sun, mienwe lai cajen tuan ayo, lenu alai terkali bi thaji, alunga alu show tuajar eh. Kadu tu ne nasun tu sun, lega tu gak, miru miru sang aden bi tu gak le bi jar bi, tu ya alunga dulu mienan kali kau dan, bisi bisi a tiga dani tuan lari, adan ni garo wiro widi de, ni mada lau si gamu, teru yuan ne anizo muda baga lari adan ni bi dehu acuga sure. Mido susi, tak kaya dengan cuma dengan, tanah biar bawa dengan sisi ni yang dijah, tak boleh cukup biar bawa ni yang garu dijah bi. Mianlian malalai, ada ni riba ni lah eh, cuaca macam ni biar terjadi. Suwe yau si lalai luji dia ka, kau main dulu ka ajaran dulu le. Cini ia dua dia dua mabe, menu lego ingu biar biru macam ni biar naja. Ngan mianlian sahun lai dua jarohi, terjadi ka suwe makin dah ni biar lo, bima jitu ka. Cepat aku main dulu masih bu, aku biar sahun lo main, jaga ruye, alu awi biru macam biar dua le. Kamera dia orang mau ni memang dua elu lah, jiji je. Kalau dah dia agak lain sahaja raja, mima jika cilen biar tapi, kami usul ika hande. Telah sebut mana ni cara mana, mereka abjad biar pion hendila. Nabi ambil dia juga zabu dua le. Si kene pangun abjad lai dua le cara ni ada adan wikaro. Tapi bi ne widra wid tapi, tercer tercer dah lini dede balaroh le. Siapa dah dia belum nali ame madi. Tua dia lu sunai ne. Si dorong cawan je masih jo, nyana di sauni jadi le. Terus dede pi ne jabi me, tujuan mutha macaya. Lejo dah de ini ne, siaga terdua jara tu ya le. Mana leno masih di rumah awal hari, mienya rumah. Cilem je bibi, nyepan ni de. Alam nuan ni yang lepore, sedihka kaya biomu biolari. Cepat bumi, mienya noya thaga, amai ne. Tiwa ga luri tungli ya tu, telem biang neja bulah biolaba. Cepat dari ka ada lu. Cepat bibu bo. Alu ramah malai bu, sebagai sa abja abja thabu be amai si de. Biokan le da, mani ga lari tamu dengan malah. Ho barat aji, niaga amanu sedai ni jadala. Okay, telai ni ga lari jalu, ado khana amai de. Sedihkan biang ni biang apa? Aku telah ni sudah bela, sudah apa? Tetapi biang ini jam apa? Amanu apa ni yang dia macam cara runa? Sabu tabu juga sisi biang mesu biu, aman hanye. Nabi ya babu, muda tega sebab tu orang jahat hari. Hei, tunggu orang hula, muda tega hula. Sedihkan kau ni biang beli dua ro, sebab itu apa ni dia terjaga. Tapi yang jauh juga ni dini lemak kuat itu bo, dilula. Sedihkan jaga siap tabi ma kau ni labi. Kuat yang lalu apa? Muda sudah jara aneh tu. Kiri sini lorat dua mabe, macam yang sudah dorang jual lajah jenjang mah, evo beli jauh. Ha, ni mau mami ya? Yang ada itu modal ini ada apa? Adik jual dah lah.
ဘယ်လိုများတိုင်လဲလို့ဒီလောက်အင်အားကြီးကဆုတ်သွားတာတို့ကျုပ်နားမရှင်းလို့တိတိပပပြောစမ်းမှာမင်းတို့ကပြန်လိုက်ကြသလားမဟုတ်ဘူးတကြီးမင်းတမူးကရွာအောင်မထိခိုက်အောင်လို့တဲ့ဒီညပဲဒီဘက်အဖျားတစ်ဘက်ကနေဝင်စည်းကြဆိုဆိုပြီးတရက်ချင်းတိုက်သွားကြလို့မုံနေပြေးသွားကြတာမင်းတို့ကလူ900ကျော်ပဲမလားညကထက်ရောက်လာကြသေးလားမရောက်သေးပါဘူးနောက်တက်တည်းနဲ့ဝေးတယ်အစောဆုံးမနေ့ပြန်မနေ့လောက်မှရောက်လာလိမ့်မယ်တကြီးကရေကနေမျက်လုံးကြီးပြူးလို့ကြံခဲ့သလိုရွာသားတွေကလည်းအထူးတဆန့်ကြားလိုက်ရလို့ကြောင်ငင်းနေကြတယ်ခြေလမ်းမှမထွက်သွားတဲ့ရဲမကတော့ဝေးသွားပြီဟုတ်ပါမလားလူ900လောက်နဲ့ရွာပြင်ထွက်ကြည့်ကြတော့ရမန်ကြားကမြန်မာတပ်ကိုမတွေ့ကြတော့ဘူးမယုံလို့မွန်တက်တီထားအရက်ကိုတိုင်လက်ကြည့်ကြသူတွေပြန်လာမှကောင်းမောင်စစ်တီတို့ကတကယ်ပဲမွန်တက်ကြီးတွေကိုမီးရှို့ဖျက်ဆီးထားပြီးအလဲတက်မှဝင်နေကြကြောင်းကြားရတယ်သူတို့ရွာကိုစစ်ပေးဆောင်မှုမလို့တော့အောင်စစ်စစ်ပေးတာထက်လက်တော်တော်ရွာသားတွေစိတ်ဝင်စားနေကြတာကတော့ဒီလောက်အင်အားများလာတဲ့တက်ကြီးတွေကိုလူတစုကတညတဲ့နဲ့ဘလို့အနိုင်တက်ခဲ့သွားကြတယ်လေအဲ့ဒီဘေးလီဆန်ဆန်မေးခွန်းပါကာလာသားတို့ကတော့မချင်မရဲရေရွတ်တယ်ဒီလိုမှန်းသည့်ဘာဖြစ်ဖြစ်ဆိုပြီးအနီးကလိုက်ကြည့်ခဲ့တာပဲတတနဲ့တကူမမြင်ဘူးတာမြင်လိုက်ရရင်တည်သွားရင်တော့တန်သေးတယ်ဒီလိုမသိလိုက်တော့နီးနီးကလေးဖြစ်သွားတာကူမှမကြည့်ရမသိရတကယ်အံ့စရာကြီးကွာလဲတဲ့ပြန်စင်းတော့မဲ့ကိုပါဦးကလည်းပေါက်ပြားကိုလဲပေါ်တင်ရင်ကတော့သွားမယ်ငချင်းကိုလှမ်းပြောတယ်ဒင်းတို့လူအစ်စ်တွေမှဟုတ်ပါလိမ့်စားငချင်းရဲ့တဲ့ဒီကနေ့တင်ဆက်ပေးတဲ့အပိုင်းလေးကိုတော့ဒီညလေးမှာခေတ္တရှင်းသားလိုက်ပါရခင်ဗျဒီကနေ့တင်ဆက်ပေးခဲ့တာကတော့ဆိုင်းစရာသင်္ခါရာစာရဲ့လက်ရဘလူးဇလန်းတွေများစွာလေးကမှရွှေဘူပကံမတိတကုံတန်လင်စီတို့ဆိုတဲ့ဝတ္ထုတွေလေးကိုအပိုင်းနဲ့နည်းနဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဖေးနာကလူဒီပဲလို့လည်းနေပေးထားပါဦး။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ထပ်မံတင်ဆက်ပေးမယ်နောက်တဲ့အပိုင်းစက်တွေကိုလည်းဆက်ဆက်ဆောင်မျှော်နားဆင်ပေးပါအောင်ခင်ဗျာ။